YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာไอ้หม่อมยาเสียพี่แกเนี่ยสัวบายดีล่ะไม่ดีบ่อูยาเอ๊ะตีนเปียวละตีนงาเปียวฮัลโหลตีนเอาไล่ชาเนี่ยงูนี่เสียจนไม่ตีบ่อูไม่เปียวล่ะเสียแห่ฮะไม่เอ้าพวกอ่ะบ่าแล้วไม่ตีอูเปียวเลยไม่กลัวหรอกใส่งาเสียดิเด้มาดีแกเลยสัวตีอ่ะမင်းတရားဝကြီးရဲ့ရှာတော့မင်းဆရာကြီးဆရာကြီးကပြောပြောနားတော့လေဟိုဒီလိုပါဆရာကြီးဟိုဆရာကလေကျွန်တော်တဲ့ဆရာပို့ကြတယ်ဆိုတော့ဟိုဆရာပဲရှင်းပြလိုက်ပါလားဟင်ကျွန်တော်နားတော့မလို့တော့ဆရာနော်ပြောပါဆရာပြောလိုက်ပါဦးဆာမပြောဒီကြံမင်းနားတော့ဟုတ်ကဲ့ကျေတော့ဒီကြံလေဆိုတော့ကအတီးကြံရအမမမရှိတော့တာကိုပြောတာအမမမရှိတော့ဘူးဆိုတော့ပန်းနေတယ်မလန်းတော့ဘူးဟာဗျာဘယ်ပန်းမလန်းနေလဲဆရာဘယ်ပန်းမပြီးပြီကွာငါပြောတဲ့ပန်းငါနားလဲရမင်းစဉ်းစားကြည့်လေငါတို့ဥအဲ့နုဖန်နေအရွယ်ကောင်းတာအိမ်သူများဇနီးများဆုံးသွားတယ်ငါပြီးဟာเอ็งเหมยยอดาเนี่ยอู้ดิอเมียวๆตกเฮ้ยห่าวจิ้งจอกเนี่ยตาเนี่ยยินเซงงาปิดงาลูกกองว่าดีอยู่ไม่ต้องหูบ่เอาต้องมาละเอ๊ะเอ้างาเนี่ยอดีจำมูกูเมียนๆกองอ่องาดีเยเนี่ยมีไปละเสียอธิจันเสกก็เลยกูไม่กวนไหนเลยล่ะเสียเอ๊ะเสียแล้วมีนี่ล่ะจาละบาอะจาๆไม่จาละกูฮะကဲပြောရမှာ哦မင်းဘယ်တော့ဘာလို့လုပ်မှာပြောရင်အခုတင်းတော့တက်မယ်အခုနိုင်ငံသားထွက်မယ်မင်းဖေးဒီဖေးဝီကိုမင်းလှုပ်ယူစီစဉ်ရောရှိသေးတယ်ဖေးအဖေကကျွန်တော်ပြောမယ်ဆိုတာနဲ့အဖေထိတ်ကပိတ်မကောနဲ့ဖေးဟာအဲ့ခွက်တွေရိုးနေပြီအဖေသားလေးတည်သွားတဲ့အမေကိုခုလုပ်ပြီးတော့အရက်တွေတောက်နေလေးကားနဲ့မကတော့ဘူးအော်ယိုဖေးအဲ့လိုအသေးမဲ့စကားမပြောပါနဲ့ကွာမင်းမျိုးဘေးကဘာလို့ကုလုံးလို့ရည်သက်တော့မှာလဲ။အဲမင်းမမိမမရှိတော့မင်းဘယ်ကူချင်းဆက်ရပါ။မင်းမိမမြန်မြန်ယူ။အေးမင်းမိမမဲတဲ့ရင်သေးမှာမင်းကူချင်းဆက်ရမှာ။ဒါတော့မင်းငါလိုချစ်တယ်။အဖေလိုချစ်တယ်ပြီအဖေလိုတောက်နေမယ်ဆိုရင်တော့ရှိသမျှအရက်ဆိုင်ပန်းချင်းတွေအကုန်လုံးလေကျွမ်းပြပြီးတော့မီရနာဖြစ်ကုန်မယ်။ตาอะคู่ပြောနေတာလေအဖေအသက်အရွယ်နဲ့ကျမ်းမာရေကိုဂရုစိုက်ကိုပြောနေတာအဖေဒီရွယ်ကြီးနဲ့အဲ့လေအဲ့လောက်တော့တာကျမ်းမာရေထိခိုက်မှာသေးကြတယ်ဖေဟာပြီးအဖေကဆိုင်မှာတော့တော့တာတော်ပြောင်ကြွာမင်းကငါ့ကိုကျမ်းမာရေမှုလို့ကြောင်းစရာတော့စွန့်အောင်လာတာပေးနေအရေးကြီးကမင်းမိမမြင်မြင်ကိုအဲ့မြဲမြဲယူမင်းအခုချင်းမြဲမြဲချာမြဲမြဲယူမတွေ့တူတာကောက်တာယူလိုက်ကွာမင်းမိမယူမှာအဲ့မိမကိုမင်းမစက်နဲ့ပိတ်မှာအဲ့ငါကနားယူရှူမှာနော်အဖေစိတ်ချယူကိုယူမှာဒီနေ့ရဒီနေ့ကွာခံရယူပလိုက်မယ်အေးမင်းမြဲမြဲကွာမှာငါလည်းအေးစီကုလို့ရဒါပဲမြဲမြဲယူမြဲမြဲလက်ဖဲ့ကွာသားလေးကြောက်ရှိပါဖဲ့ပေါ်နားလည်းဘူးညတောင်တစဲမှမရှိဘူးငါမိတဆိုးသားလေးဆိုလိုလဲရတာသူ့ဘောအချစ်တွေယော့သွားမှာဆိုနောက်မိမတော့မယူဘူးမြဲရဲ့
မင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလေအောင်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်အဖေလေအဖေရောငါဘလို့သိမှာလဲဇီးသွားနေတဲ့ဟာကိုမင်းညအများသွားရင်တက်နေလို့နေမှာပေါ့ဟောခေါင်းနဲ့ပဲကပ်ပြီးမထနိုင်ဘူးသူကွာတော့ကြည့်လိုက်မချက်တော့ဘူးအေးချက်တော့မှာမင်းတို့တားသားနေရတော့ကွာအပေါ်မှာလဲစက်ဖြစ်အောင်မတင်ပါနဲ့ဟာဘိုးတော့ဘယ်လိုနည်းလဲလဲအဖေရောလုံးပြီဗျာဟာမင်းနဲ့သွားသွားစီစီဗျာလုံးနေတော့မကောင်းဘူးဗျာအဖေရလေတင်းတင်းနဲ့ရှက်ပဲအလုံးလုံးဖြစ်နေပြီဟာသားရှက်ပဲပြီးဓာပဲပြီးဗျာငါသားလေးဟာဟင်းဖေအရက်တော့တယ်ဟာစေးကူတယ်လို့ခေါ်တယ်အဖေကျွန်တော်အဖေရုံပြောနေတော့ဖေညဘက်မှာကြောင်းမြောက်မင်းနဲ့ကြောင်းပြန်ဖြေရတယ်ဆိုရဲဒါအရက်သမားကိုထုံနှလုံးမူတာပဲအဖေရလေပေါ်တင်တစ်မျိုးတောက်လိုက်ခိုးဆောင်ခိုးရတမျိုးတောက်လိုက်ဒိုင်းရှူတမျိုးတောက်လိုက်နဲ့ဒီရင်နဲ့ပတ်သက်လိုက်ရင်ဘေးကရရမြအခွင့်အကုန်သုံးတာအကုန်ဝင်ယူတော့တာပဲမင်းရောဟောငါ့ကိုတူတူလေးတမျိုးခိုးလိုက်ကျဲကျဲတမျိုးခိုးလိုက်ကောင်းတယ်မလားကြည့်ရောမင်းကပြောယူရဲ့ငါအတွက်ရက်တော့တာမနဲ့ဒီညတယ်အယူမသီးပါဘူးဟုတ်တယ်လေမင်းရက်တော့တာအချိန်မလိုအရက်နဲ့ပါဆက်ပဲဟဲ့ဖေးဖေးဟင်ဖေးစကားအဲ့လိုကောက်မပြောနေတော့ဖေးကလည်းမှားပြီဒီမှာအဖေညမကြင်ကြိုက်တော့တော့တာဖေကိုတခုမှမပြောဘူးမနေ့ပိုင်းမတော့ပါနဲ့အဖေဟာအဖေကလည်းမပြောရင်လည်းမပြောသလိုပြောရင်တော့လေဒီတော့တော့မှာတော့မှာမလဲတော့ဝင်ဘောရှာဟာကြောက်မမင်းရွယ်ကလေးတွေ့လားအဖေဟမ်စကားလည်းညမလွန်နဲ့တာပြောဆော့နားထောင်ဩကွေသားရဲ့ဟိုမှာကြီးလိုက်စမ်းပါမင်းစကားလုံးရောက်တဲ့ရမှာထုံးတော့ခဏမှတ်တယ်ဟိုမှာအနေစားလေးကြီးရကြည့်ကြည့်ဟာကောင်းလို့ပါမရလေဟဲ့ဟဲ့ရှင်ရလေကဲ့ရဲ့ဘလို့ပြပြတနေဝတ်တွေမထိပါသေးရဲဟုတ်တော့ဟုတ်တယ်ကောင်းမလေးကအငြိမ့်လေးဖေးဖေးကဘယ်လိုပဲပါအားထားလည်းမသိဘူးအဲ့ဒါမတူလားအလုံးသမားပြင်ပါဘောမင်းသိကြတယ်ဟောလူသမားကျွန်တော်အဲ့ဒါပြောရဆုံးဒီဘဲနဲ့ဒီကောင်မလေးနဲ့ဘယ်လိုပတ်သက်နေလဲဒီဘဲကြီးကဒီမနေမှာအားပေးရဒီနေရာကိုပြန်လာကြောက်ပါတော့ကျန်ရကန်ဟာတာဟာဒီရုပ်ရှင်ဒီမင်းအဖြစ်မလားတည်ရဲကြည့်တယ်ဗောဟိုတည်ရဲအဲ့ကောင်ခံဆောင်တော့ဘူးမာလီကွာဟမ်ဒီကြဲရအော်နီလေးပဲကြောတွေ့ကြုံပါဒါဆိုရင်တော့ဟုတ်တော့တယ်ပြီလာဒီကောင်မလေးကအေးညောပါဗျဘာလို့ပြန်နားမလဲပါဘူးကျွန်တော်ဆက်လာမယ်ဟုတ်ပါပြီဒီရဲကျွန်တော်ကူဝင်မယ်ကျွန်တော်ကူဝင်အော်အေးเอ้ยจีนดูมาเป็นหันดูอ่ะเอ้ยไอ้ห่อบิมาฉิ่ละแม่ดาลิอ่ะห่อบิไอ้ยาบิอ๋อดีเอ็งโหเปียงละไอ้หลูเนี่ยบีดินเสียเว้ยเปียอ่าบีดินเสียอีเว้ยตีตาหมอบูดิมาชิ่ดิเกจิโอมาสิฮะ
ဖဆုံလိုက်လားဦးလေးဖတကယ်ဆရာကြီးပဲနာမည်ကြီးပဲလေကွာဘလောက်အောင်မြင်တယ်လဲဆိုတော့ဟောဒီအိမ်ကြီးတလုံးလုံးဝဲနိုင်နေတာသာကြည့်တော့သဘောပေါက်တယ်ကျွန်တော်အားလုံးသဘောပေါက်တယ်ဒါကြောင့်မကျွန်တော်ဦးလေးကိုကတ်ထားတာကျွန်တော်ဝိုင်းခုပေးမယ်နော်ကောင်းတယ်ကွာကောင်းတယ်အခုလိုတိတက်နားလေတယ်လူငယ်တွေနဲ့အိမ်နှင်းချင်းဖြစ်ရတာဒါလည်းနဲတဲ့ကုသိုလ်မဟုတ်ဘူးကွာတဲ့လားဟုတ်ဒါနဲ့ဦးလေးကဒီအင်းကချမ်းကောင်းကြီးပေါ့နော်အေးပါကြီးပါဟဲ့ဘာပြောလဲမဟုတ်ဟိုကျွန်တော်ပြောတာလေဟိုဦးလေးရဲ့ဥပဒေရုပ်ကဟိုဟိုးချီခက်အဆက်ဆက်ကဟိုမျိုးရိုးကြီးခဲ့တဲ့ဟိုကန်ဝင်ချမ်းကောင်းကြီးနဲ့တူတယ်လို့ဘာဟဲ့မင်းမဆောက်ကိုပိတ်တာမင်းမဆောက်ပိတ်တာမင်းခဏတော့မင်းကဒီမှာဆောက်နေနော်မင်းဘယ်မှမတော်နေနော်ငါပြန်လာမယ်ခဏဆောက်နေမင်းဘယ်မှမတော်တွေ့မယ်ခဏနဲ့ဦးတွေ့မယ်ဟာတော့ပြီဟာတော့ပြီဟာကွာတော့တက်ပြီအော်အဖေအဖေတီဖေမင်းလွှဲမယ်လို့ငါထင်တော့ထင်တယ်တီပါပြီကွာတီပါပြီဟဲ့ဟဲ့ဆရာမကြီးဘာဆရာမကြီးလဲဟာပူဆရာကြီးဆရာကြီးငေါ့ကြီးငါဥပဒေရုပ်ကွန်းမင်းဓာရီနဲ့တပေါင်းတည်းပြအောင်ပေါင်းကြည့်တာဟာဟုတ်ပါရဲ့ဟိုတော်တော်ဂုံကျက်တည်းရှိတာပဲနော်ဆရာကြီးကြည့်ပါဦးဟိုဂုံလုံးဆောင်ဆွတ်ဆွတ်ကြီးရတယ်အများကြီးပဲသိလားသိရတယ်ငါထပ်ထုတ်လိုက်အောင်မရှိသေးဘူးမရှိရပြီရပြီရပြီနော်ရပြီဆရာကြီးက original ရုပ်ခံကတော့တော်ဂုံကျက်တည်းရှိပြီးသားဆရာကြီးရဲ့ခုနကလေခီတူဒီပဒိလေးတစ်ခုပဲလိုသွားတာကျွန်တော်သိပါတယ်ဆရာကြီးကနာမည်ကြီးတယ်သတင်းစာထဲမှာလည်းပါတယ်လေဆရာကြီးဟိုအာဆီယံဘက်ဟောနေရဆိုဩမင်းကလေဒါရီကအဲ့ဒီကရတာလေကွာအေးအခုတော့ငါအနောက်ဘက်ကိုတစ်ချက်လောက်လှည့်ဟောရင်ကောင်းမလားလို့စဉ်းစားဆရာကြီးကတော့နော်ဆရာကြီးနောက်ပါဒီပဲလေဒီဘက်ကဖျားဆင်ထားတာဆရာကြီးအာမင်းကလည်းငါပြောတာရှေ့နောက်တော်မြောက်ကိုပြောနေတာပေါ့ဝက်ဥရောပဘက်ကိုလှည့်ဟောရင်ကောင်းမလားကောင်းတာပေါ့ဆရာကြီးရဲ့ကောင်းတာပေါ့ဆရာကြီးအဲ့မှာသွားဟောရင်လေဟိုဒီလိုစုတစိအဝိုင်းတစိလေးတွေမဟုတ်တော့ဘူးဆရာကြီးရဲ့ဟို heavy အကြီးတွေရမှာဟိုအားထားတဲ့မင်းမှာစုပေးတဲ့ဟာမျိုးကြီးလေဆိုင်မြင်မှုရမလားဆရာကြီးကအဲ့ဒါကြီးပတ်ပြီးဓာတ်ပုံရိုက်လိုက်လို့ဆရာကြီးကလုံးဝဝက်ဥပဒေရုပ်ပဲငေါ့ငေါ့ဝက်နေနိုင်တာမဟုတ်ဘူးဆရာကြီးဟို rest rest ဟိုဥရောပဥပဒေရုပ်လို့ပြောတာဆရာကြီးအေးလုံးပါလုံးပါပတ်ပြင်ပါအမေရိကန်ဂျာမနီပြင်သစ်အကုန်ကွာအကုန်ကိုပတ်ပြင်ပါဆရာကြီးအဲ့လိုရှောက်ပတ်နေတော့ဆရာကြီးရဲ့မိသားစုပါရောဟောငါတကူဒီလူယူကြီးလေကွာဟာဆရာကြီးကလည်းဟိုကျွန်တော်ဟိုတနေ့ရလေဆရာကြီးနဲ့အတူတူအမျိုးသမီးငယ်ငယ်ချောချောလေးတယောက်ကိုတွေ့လိုက်ပါတယ်ဆရာကြီးအေးဟာငါအပြင်အမျိုးသမီးက2ယောက်ပဲရှိတယ်အဲ့ထဲကမင်းအငယ်တယောက်ကိုမေးမလို့ဟုတ်တယ်ဟုတ်တယ်ဟမ်ဟုတ်မဟုတ်ဟိုအဲ့အငယ်တယောက်ရဲ့ဥပဒေရုပ်ကလေဟိုတော်တော်တန့်တန့်ချောချောနဲ့ဆရာကြီးရဲ့ဥပဒေရုပ်နဲ့လဲစင်လို့ကျွန်တော်မေးကြည့်တာပါဆရာကြီးရဲ့အဲ့ငါတူမလေးကွာဟောဒါကြောင့်မလို့ကြက်တည်ရှိနေတာဟိုဆရာကြီးရဲ့နာမည်လေးကဘယ်လိုခေါ်လဲဟင်ကဲမထူးတော့ဘူးအကုန်ပဲပြောပြလိုက်တော့မင်းကလည်းငါအစမတန်မြောက်ပင်ထားတာမလားအေးမင်းမေးတဲ့ငါတူမလေးနာမည်ကယွန်းနဲ့ off airway မှာလက်ထောက်မန်နေဂျာလုပ်တယ်အဲမင်းမမေးတဲ့တယောက်ကသူကအပြိုကြီးအဲ့ဒါငါအမသူ့နာမည်ကဒေါ်မမကြီးတဲ့အင်္ဂနာမရတော့ဒါပဲဟောအဲ့ဒါပဲဆရာကိုကိုလေးဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်မှတ်ထားပါမယ်ဟိုအန်တီမမကြီးရယ်ဆရာကိုကိုလေးရယ်နောက်တစ်ယောက်ကယွန်းရှင်ညအော်ဟိုဒီလိုသမီးရယ်လေးလေးရဲ့သမီးနာမည်ကိုမိတ်ဆက်ပေးတာလားအဲ့ဒါသူကအစမ်းခေါ်ကြည့်နေဟုတ်ပါရဲ့ယွန်းနာမည်လေးရလာတယ်နော်ကျွန်တော်နာမည်မှတ်ထားပါကျွန်တော်နာမည်ကောင်ကျော်ရယ်ဦးဝဲချမ်းမနေကောင်းပြီဗျာအယူအင်းရလိုက်မပို့ဘူးပို့ဘူးမလန်းတိတ်မှာဖဲရီရှိရလန်းတိတ်မှာစီရမှာလန်းတိတ်လက်ချက်ကောင်းမှာတရားပဲဖြစ်နေမလိုက်ပုံမယ်လေလန်းနေမှမမဆိုးလို့ပါရပါတယ်နီးနီးလေးပဲပို့ပြီးတော့ဘာမှမပြန်မှမရှိဘူးအဲ့လိုမဟုတ်သေးဘူးလေရက်ွက်သေးကိုအခုမှအိမ်ကြီးချင်းလူအစ်စ်ပြောင်းလာတာဆိုတော့တော့လာလာခက်မှာဆိုတော့လိုက်ပုံမယ်လေနော်ရပါတယ်ဒီကောင်းမှာအေးကောင်းလေးကအကူကြီးရင်သိရှိတာတူရစောစီလေးလေးကိုလာအကူကြီးနေတာသာကြည့်တော့ကဲမောင်ရလို့ဒီဆိုင်မို့လို့ဆက်တင်လိုက်အောင်ကဲလို့မမမမကဲကဲပြားနဲ့ကင်လေးမောင်ရလည်းနေတာဩဒုက္ခချက်ချက်ဟုတ်ဒီကောင်ပေါ်ပြုတ်ပြက်လဲကြပါဦးမယ်ကွာဘယ်ရင်ကြီးတော့ကဲချိန်စမ်းဟုတ်ပြီဒီရမယူအရင်ကတောင်တွေ့ဦးပါဦးတောင်းလာမကြသေးနဲ့တည်းဟုတ်တယ်တနေ့မှပြောင်းလာတာကျမတို့ကလူသစ်တည်းဒါအောင်လို့မမြင်ဘူးတော့ဩเออดีน้ามาป้องลาเสียไอ๋ซูโลอู้จ่ออ๋อไอ๋เบน่าไอ๋ดิไอ๋แม่ชิมะตู้เหออู้จ่ออ๋อลีมาเยตะบอกองมะน้อกองน้องซูอะไมยูเนี่ยเข็นซ้อมมาดิยกแกมาတော့ลีอู้จ่อเฮ้ยสวยไม่ติดหรอกไม่ชิอูยะเอ้จนโนเสกาเยผ่องเปียฮะหลูปုံบ้านอะแลคั่นๆช้อๆอีบยา
မလေးဘေးရလူရဲ့နာမည်သိအောင်မေးကြည့်ရဒီလောက်ကြီးလဲချင်းမွေးဖွင့်စရာမလိုပါဘူးနင်းမသာနင်းစမ်းမှာထွက်ချက်တာနောက်ကြတော့မှာတယောက်ကြောင့်တယောက်သိအောင်မိတ်ဆက်စကားပြောတော့ပါအမကြီးရဲ့နင်းဆိုလဲနင်းမှာမယ်လားနင်းအဝါသူမူရဲလားထောက်အမောင်ရဲကျောင်းတော့အဲ့လိုရဲ့ဆိုရဲ့မှာကြိုက်ဟမ်ရှင်ပြောရဲကျမတို့ဘေးရန်ကကြောင်းအောင်ဆိုတာအဲ့ဒါလားဟုတ်ကဲ့မရှိဟုတ်ကဲ့အမလေးပြောတော့ပြဥပဒေရောကောင်းနေဆိုကြည့်ပါဦးစိတ်ပြက်စရာကောင်းတာငါလားလေးလေးမမြန်ဘာလုပ်လဲဘာအဲ့လောက်ခံအောင်မလုပ်လဲမရတော့ဘူးမကြီးမရတော့ဘူးခဏလေးပါဗျာခဏလေးခဏလေးခဏကြီးလုံငါတက်ပြီကျမတို့တက်ကုန်ပြီဟာအဲ့ရောမိမလာညာตู้อ๋อเม็ดตัดถ่ายโลดแหละเบซูถ่ายอ่ะแหละบะตู้อ่ะมาแล้วชิจม้าบ่ตัดถ่ายเนี่ยแหละหึพ้องซ้าไปเสียเหยเสียแล้วนี่ก็ไม่ได้ตัดไปแล้วมันไม่ซ้าเนี่ยลูบ่ตัดถ่ายเนี่ยโอ้ทุกข์มาเว้ยอ๋อย่าดีอ่ะโอ้หาเอ็งแม่ซ้อเสียไม่ปิ้วงามมีดว่าอ้าหน่าโอยังก้าวนี่แม่ฮู้เด้จนว่าแล้วเสียเมียนเนี่ยอ้อมมือโลบ่เสียเหยอ๋อแม่เมียนโหเมียนน่ะวะเมียนน่ะเมียนแม่เมียนเมียนไม่เมียนฮู้เลยว้าเอ้ยโหกระโดดว่ะเนี่ยท้องแหเอ้ยมาမင်းဆယ်ရောငေါရှိရဲ့နှစ်ယောက်တက်ထိုင်မင်းဂွေလိတ်သွားလိမ့်မယ်။ဗျာဗျာဆရာ။ငါလုံးအောင်မင်းမဖြစ်ဘူး။ငါတော့နှစ်ယောက်ဒီမှာရှင်းမှထိုင်နေတဲ့အခါမင်းဒီဂွေလိမ့်သွားလိမ့်မယ်ပြောတာ။နောက်မှထိုင်မယ်နော်။ဘာလို့လိုက်ရမှာလဲ။ဒီဆိုင်ကကျမငားထားတာ။ရှင်းသေးရင်ရှင်းရစီသွား။နေလေ။ဟုတ်ကဲ့။ဟာဟုတ်ကဲ့ဟဲ့။ဟုတ်ကဲ့ပါဘူး။ဟဲ့။အင်းပါ။ဒီဒီငစိမ့်မိုက်တူငါလုံးငကင်းကြီးကိုမင်းပြစ်တာ။ဟဲ့။တူလိုက်ကန်ထားထားကြလိုက်။နော်။ဒီမိုင်းရိုက်လိုက်လားဟဲ့မမိုင်းရိုက်ရဲ့နော်ဘာကဲထားလိုက်လဲလို့ဘလို့စားပြအောင်မလို့လဲမသိဘူးလေဘူးကလည်းမူးလေရိုက်ရလည်းရိုက်နေလို့ဟောင်းတော့နင်းလေးရှာပါလောက်နေရလေဒီကချစ်တူကချစ်တူရဲ့မှာဒီတော့တဝင်းဝါလာမာရီရဲ့တဝင်းတဝင်းမရောမရောတင်းတယ်အာမတင်လဲဆိုင်ရပါဟဲ့ကဲပါနင်းနင်းဒီမိုင်းကောင်းလေမတော့သိတော့မာရီအဲ့လိုမလုပ်ပါနဲ့မာရီရဲ့ဒီတစ်ခါလဲပါဗျာတစ်ခါလဲပါဒီတော့ပါအေးရောမင်းရတဲ့ဒီရက်ွက်ဆိုင်ကဘလောက်စားတော့သူပြီးသွားလေဟာပြီးရတယ်တော့ဟာရှုံးတယ်ရှုံးတယ်သူများရဲ့ဒေလောက်အောင်ချစ်တယ်ငါသူ့နာမည်ချစ်တယ်လို့ရှိရပါတေးလိုက်စမ်းပါအောင်ကျော်ရဟိုကရောက်တာမှာဖင်တနွေးစားတော့မင်းရစိတ်ကူးတွေလှုပ်ရင်နေလေလားသူ့တားပါတယ်လုံးတယ်လုံးနေရှင်ရမရှင်ရမသူနဲ့ပတ်သက်လာငါစိတ်ကူသူနဲ့ပတ်သက်လာငါစိတ်ကူခါတလီမှာငါစိတ်ကူကြားတယ်ခါတလီမှာငါစိတ်ကူတမတမကြားအေးငါစိတ်ကူနဲ့ငါဟောကွာတော်စမ်းမှာအောင်ကြော်ရမင်းကစိတ်ကူတဲ့ကိုမထွက်တော့ဒီမှာအရေးကြီးတာလေစိတ်ကူတွေအမြင့်တွေအညာပေါ့အပင်ထွက်လာဖို့အရေးကြီးတယ်မစားရပဲအညော်ခံနေရင်မန်းဝင်ပြီးတော့အနာရှိအနာရင်းတတ်တယ်နော်မင်းကွာငါအဲ့လိုက်သဘောပေါက်ပါတယ်ဒီကမိန်အရေးကြီးတာပွိုင်းဘသူကမိန်လဲဘသူကပွိုင်းလဲဆိုတာနန်ရို့လက်ညှိုးနဲ့မထောက်ဘဲနဲ့ငါတော့ပေါ့တယ်ဟမ်ဘာလဲမင်းကသူ့ဦးလေးဘိုးတော်ပေါ်တို့မျက်စောင်းထိုးနေရမလားဒါပဲလေမင်းကအဲ့ဒါမိန်ပွိုင်းမိန်ပွိုင်းဟဲ့ဟဲ့ဒါညစ်စပ်ပြီးရှင်တပည့်တက်တက်လောက်တာရောမင်းခုချက်ချင်းရောပဲအဲ့ဒါလေဟုတ်ကဲ့ဘာလို့ကြော်ပြရမှာလဲကြော်ရင်ကြော်ရခုံရသူ့ကသူမောက်ပါဘာတတ်နေမှာဟာသူ့သူမောက်မှာလဲရှင်းရောက်ဖြစ်သွားတာလေဟမ်ကျမတို့လူတစ်တယ်ဆိုပြီးရှင်လူပေါင်းကတည်းကဝါလို့ရမယ်မချင်တဲ့တော့သူများခားတဲ့ဆိုင်ကောင်အလကားလေးတက်စီနေတယ်ဟုတ်ကဲ့ဒါလားကြီးခင်ဗျားငားတဲ့ဆိုင်ကောင်ကျိုးအလကားတက်ခင်ဗျားကျုပ်စီးတဲ့ဆိုင်ကောင်ခင်ဗျားပြေးရမလားခင်ဗျားပုံမှန်ကျုပ်ကတက်ထိုင်ခင်ဗျားကောင်ကိုတက်ပါစီနေလားခင်ဗျားကိုကိုယ်တိုင်မောင်းပြီးလိုက်ဖို့နေရလို့လားဒါဖေးတယ်ဟာမိဘဝင်တော့လာမောက်ပြီးကြည့်တယ်လာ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 ဟာဟာလေခင်ဗျားပြောတာမောတယ်တောက်ခါရတော့ဘယ်ရောက်တော့ရောက်ရင်ရောခင်ဗျားယူပါမလားဝေးဝေးဝေးဘာလဲလေဟုတ်ပြန်လာချာလို့ရတယ်ကွာတို့ဆိုတော့ဘယ်ရလူသစ်တွေအန်ဒီမမကြီးအဖေပါလေအန်ဒီမကြီးကျွန်တော်တောင်းပါတယ်အန်ဒီမကြီးနော်မင်းကတော့သိတယ်ဟဟဟုတ်သိတယ်ခင်ဗျကျွန်တော်အငယ်ကူကူလေးနဲ့လဲတော်တော်လေးရင်းနှီးပါတယ်ခင်ဗျအားရလက်မကြရတော့ဟာမလောက်ကြပါပဲအားကြောင့်ငါတက်ခမ်းထဲမှာအာယုံမရလာဘူးဘာဖြစ်တယ်လို့ဘာဖြစ်ရမှာလဲဟုတ်ပါလေငါငါတော့လဲစိုက်ကောင်းလဲအလကားတက်စီသေးတယ်ပြီးတော့လူကိုလဲစော်ကားမော်ကားပြလိုက်တာရစရာမရှိဘူးဒါတော့ဘလို့ရှင်းမလဲကြောက်ဒါတော့ဘလို့ရှင်းမလဲခုရေအဲ့လိုရှင်းဟာမင်းရှင်းနိုင်မလားဟာခဏလေးအဲ့တစ်ဖက်ပြောရစီတပည့်ပြောရရင်ကျဲတပည့်ဘာမပြောရသေးဘူးကဲပြောမနေပါတော့ဗျာခမရပြောလဲရှာလိုက်နေတယ်ဘာမှနားလဲမှာမဟုတ်ဘူးကဲငါတို့ဒါကြီးကတော့အရန်ရုပ်ပြက်လုံးကကြီးရ
ဟုတ်ပါတယ်ကွာအဲတို့တွေဟာခုနကသားသမီးကိုကဲတင်နေတဲ့အိမ်ဆိုတာမင်းလည်းသဘောပေါက်ပါတယ်ဟာအဲနင်းနင်းမင်းကမင်းကဘာမှမလုပ်ငါသားကိုသဘောပေါက်ပါခဲ့အဖေအဖေဟမ်ရုပ်ကွာကျန်တော့လို့မာဒူနဲ့ငါစောက်ခံတာအဖေအဖေအဖေခဏနေပါဦးဖေဒီမှာတာရှင်းနေတာအဖေကလည်းဘယ်ကနေပါဘူးဟိုအငယ်ကိုကိုလေးရောဟိုအန်ဒီမမကြီးရောကျွန်တော်တောင်းမှန်ပါတယ်ခင်ဗျာဥကိစ္စကလေကျွန်တော်အဖေမိုက်တာကျွန်တော်အဖေမှားတာပါကျွန်တော်အဖေရမ်းလာတာပါဟာနောက်ဒီလိုမဖြစ်အောင်လေကျွန်တော်အဖေကိုကျွန်တော်ကိုယ်တိုင်ဆုံးမထားပါမယ်ကဲတော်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 ကိုကိုလေးလာလာသွားမယ်ဒီလောက်လေးနဲ့ငါတို့လည်းဘာမှဖြစ်မသွားဘူးတောင်းမှန်နေမှာငါတို့ကခွင့်လွှတ်နေရအောင်မယ်လာသွားမယ်ဟုတ်မှန်အန်ဒီအန်ဒီသွားမယ်ငါတို့ကအောင်လေဟဲ့စိတ်နေပါဦးလေးလာလာဒါရဲ့ကိုအေးရင်လိုက်ရေစိစက်စားလိုက်ဒီရေရလာရောညတည်းရာဒီအိမ်ကြီးပြောင်းလာတယ်။ဟောစပေါ်မြတ်ဟောကူဟောဟာတို့မိုင်းဒါလေးကြည့်နေရတော့ဗီဒီယိုကြည့်နေတာမင်းသားလို့ဆိုးတော့မဆုံးတော့ခုကလေးကအရွယ်လေးနဲ့နေငယ်နေရပဲလေးလေးတို့အသက်ရွယ်နဲ့ကြိုက်တယ်ဆိုတော့အတောင်စားကြီးတွေမှာဥမာလူမင်းတို့လိုပေါ့ဗလာလဲတောင်းနေအိမ်ချလိုက်လဲရပတ်မှာအမွေးနဲ့အမလေးချက်သိမ်းထားစီရတယ်ဟာလေးလေးဘာလျှောက်ပြောနေလဲဘာဖလဲဟိုတက်ကောင်လူမလာလို့လိုင်းမြောင်းမှုခေါ်တော့မို့လားဟာငါတည့်ရုံနဲ့လှုပ်เสียလားအခုလေးလေးစဉ်းစားနေတာလေးလေးတက်ကောင်နာမည်ကြီးတော့အောင်တီဗီကြော်ညာရိုက်မို့အဲ့ဒါဘယ်မင်းသားမင်းသမီးနဲ့ရရင်ကောင်းမလဲစဉ်းစားအမလေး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 စိတ်လျှော့စိတ်လျှော့စိတ်လျှော့ဒီအိမ်ုံလေးတသက်လုံးနေရမယ်ကိုပိုင်လို့မြန်ထင်နေလို့လားဟာတမီးတငယ်ချင်းကောင်းမှုနဲ့လေသူတို့နိုင်ငံညာသွားနေတော့ခဏနေရတော့ဥစားညာတူတူပြောစမ်းပါဟိုဘယ်ဘေးငါကြားတော့ပါဘူးဒီမှာငါအပိုင်လို့ပြောထားတာနော်အဲ့စကားကိုကြမ်းကြမ်းလေးကြတော့မပြောမိစေနဲ့မပြောမိစေနဲ့မဟုတ်ဘူးအဲ့ဒီအိမ်နဲ့သွားဖို့မပတ်သက်ဆမ်းမနဲ့ဟာဟုတ်တယ်တမီးရေဝေးဝေးရတာရှောက်မူးလိုက်တဲ့မူးချက်ကလေတခါမှကိုမမြင်ဘူးလားတုတ်သားလေအတူတူပဲဗောဒီပုတ်ထဲကဒီပဲတမီးနဲ့အဝေးပါကြီးကြီးရေပြီးတော့ချီမမကောင်းချီမလက်မမကောင်းလက်မကြည့်ကြည့်ရလေလေတော့မှမောင်နှမရဲ့ပြပြတူတာဘာတစ်ခုရှိလို့လဲလို့ဟောဒါတော့တမီးရေလီလီရဲ့ဟိုးအတိတ်ဘဝဘဝဘဝပေါင်းများစွာပါရမီဓာတ်ခံကြောင်းပေါ့အဲ့ဒီဘဝမှာဒီလိုဖြစ်ရမယ်ဆိုတော့ပါလာပြီသားအဲဟိုဖရဲလောင်းဦးလောင်းမင်းတော်မှာဟိုလေဘိုးချိုးတွေပဲဖြစ်မယ်နော်ငါတို့ကရောပြီးအပြစ်မခံနိုင်ဘူးခောက်ဝေးဝေးမှလည်းကြားလာမင်းတို့နှက်ခေါင်းတော့အတူတူပဲဖေးလို့ဖေးမမတည့်ရအောင်ဟမ်ကျေးဇူးရှင်ကိုကျေးဇူးရှင်မင်းမတည့်ရအောင်လေဟာတစ္စဘောတခိုးတယောကနဲ့အလန့်ရှူးတယ်ဘယ်တော့ဟာပြည်တနာကြီးတခုတက်ပါဖေးဘကမပေါ့ဟုံးပြွေးဘကကာစီကာစီရဲ့ဟမ်ပြောလိုက်လေဟာကျွန်တော်ဆုံးမလိုက်ပါမယ်လေကျွန်တော်မပြောကွာအသက်နာကိုကောင်းလိုက်တာကွာမင်းတို့ဘယ်ရဲ့စိတ်တော်လည်းမဟုတ်ပါဘူးခင်ဟာဟိုကျွန်တော်တို့ကအရင်ရောက်တဲ့အင်ရှင်တွေလေသူတို့ကနောက်မှရောက်လာတဲ့လူဧည့်သည်တွေဘာကြီးပြည့်အင်ရှင်ဆိုတာဧည့်သည်ကိုနင်တို့တို့လည်းကျူစွားမယ်ဖေ။ဟာမင်းတို့အဲ့အဲ့တွေငါ့ကိုဆက်ဆံကွာမင်းတို့တွေ့ရမလား။တွေ့ရမလား။ဟမ်တလန်းတဲ့တည်းကွာဆိုင်ကနှစ်ပေါက်လိုက်မယ်ဆိုတော့ငါ့ကိုအတင်းမခံဘူး။တော်တော်ကလည်းအဲအောင်ဆောင်ကောင်းလေ။ငါပြောတော့တော့ထွက်နေရော။အဲ့ဒါကြောင့်ဖြူသားပြောတာတော့အဲ့လိုအကျဉ်းချင်းမဖြစ်အောင်အိမ်မှာပဲအချင်းချင်းပြီးတောက်ပါလို့မတောက်ဘူးကွာ။ဆိုင်မှာတောက်တယ်ဆိုင်ဖီးဆိုတာရှိရဲကွာ။ဆိုင်မှာတောက်မှလွမ်းခွင်းလွမ်းခွက်ပို့ကျဲရ။ဘဝပို့စရာဘဝဆံကအလွမ်းမမနားလေမင်းတို့ไอ้เบี้ยเนี่ยตู้บอดนี่กูล้วงมาเฉยอ่ะฉ่แบบนี้ทีมาตอกลงงาเราลบปูชูดีดีจ้าเนี่ยอะมึงงาท้องแกมาอุ๊ยตอกๆพี่มาตอกดาปูก๊อกเลยดีล่ะแค่ไม่รู้เอ๊ะนี่มาชอบลงนะเฮ้ล้วงมาเฉยอ่ะยังไม่รู้งาเนี่ยโหบ่ไอ้เนี่ยตันตะมันเสร็จสรรอยู่เป็ดยาสิเลยกว่าไม่น่าเลยอะเฟ้ว่าเลยตาเฟ้ก็ตะคู่ก็ไปทําเลยเนาะตาเนี่ยโหบ่ไอ้เนี่ยดิชีล้างหมูเนี่ยบรรณญาล้างนี่ผ่องนี่ล่ะอะเฟ้โหบ่ไอ้เนี่ยปัดตะลายเนาะตอกเนเน่เนาะน้าเลยไปเลยတော့โอ้မင်းငါနားလည်ပြီရမလားနားလည်ပြီပါမယ်နားလည်ပြီပါမြားရေမြားရေမင်းသားကိုထားကြည့်ပါဦးမြားရေသူ့ဖို့ကြောင့်မို့လဲငုံမင်းကိုလွှတ်တာစီစီကြီးလွှတ်ရမယ်မြားရေ哦咋啦咋啦咦咋啦咋啦咋啦咦咋咦咪到了没哦哦咦哦怎麼看到
လေးလေးပြောတာကလည်းမမိနဲ့ဘူးနော်အနီးကရန်သူကိုတရီတိုင်းတော့ပါလားလေးလေးတမီးရောပဲတရီပေးမယ်မြောင်လေးလေးလည်းကြိုပြင်ထားအောင်ပါရန်သူဆိုတာလေတိုက်ပွဲတပွဲဝင်ဖို့အတွက်ကိုမဟာဒီဝါနီးပြူရာကိုကြိုပြီးပြင်ဆင်ထားတာလေးလေးရဲ့တမီးဘက်ကမြားတစ်စိတ်ချိန်ထားပြီဆိုရင်လေးလေးဘက်ကတော့ဘုံတလောကကျဲပြီးသားပဲအောင်ပါငါ့ဘုံကျဲမှာလာတယ်မှာအဲ့ဘုံကျဲမဲ့ကောင်လာတယ်မှာငါ့ဘုံကျဲတဲ့ကောင်ကအမုန်းပြန်ဆွဲပြလိုက်မယ်သဘောပေါက်လားအမုန်းဆွဲလိုက်မှာကဲတွားပြီလေးအေးတွားလာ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 ဒီဘက်ကိုလည်းလာဒီလိုလာဒီလိုလာဟဲ့ပါလေမင်းဘုံကျဲဖို့လာဟာဆရာကြီးရဲ့ပေါ့ပေါ့ရှာရက်ကော့တွေရလူတွေရလေဆရာကြီးစီမှာတည်ကျင်တာလေစုံစမ်းခန့်တော့ကျွန်တော်ကလာမေးတာအဲ့ဒါပြောတာဗောသူတို့ကလည်းဆရာကြီးရဲ့ဘွဲတသိက်တွေယာဓုကုံတက်တွေကိုရှိန်နေတော့ဒီအိမ်လေးကိုဝင်ဖို့အတွက်မရေဘူးဖြစ်နေကြတာဗောအေးဒီအိမ်ကြီးကလည်းရှိန်နေတယ်ကွာကျော်ကျော်လေးညောင်ကြိုးစားလေးဝင်းဝင်းနားနဲ့ခဏလိုက်ကြမလားခဏလေးပါနိုင်နေလို့ပြောတော့ပြန်ခဲ့တော့လဲအဲ့လိုကြီးတော့လေကျွန်တော်အေးဒါပေမဲ့ယောကျွန်တော်ကအဲ့လိုပြန်ခိုင်းလိုက်မယ်လို့ကျွန်တော်ရှက်ပါလို့အဲ့လိုမကြည့်ရကျောင်းကတကယ်ပြန်ဖြစ်အောင်ပြန်မှာပါဒါပေမဲ့ကျောင်းကဒီဘက်သားတစ်ခက်ပြန်အောင်ပြောဘူးလို့ပြောတယ်ပြီးတော့ကျောင်းရဲ့ပေါ်ယူရှိတဲ့ပုံစံလေးကသူတစ်ပါးကိုခွင့်ရင်းပေးမယ်လို့ပြောတယ်အဲ့ဒါကဲတော့ပါပြီရှင်းရလေဒီဘက်သားကိုစိစိဆက်ဆက်ကြည့်ပြီးအဲ့လူသဘောကြအောင်ပြောတတ်စေတဲ့ပေါင်းတတ်တင်တယ်ကဲပြောခင်ပြောစက်ကျောင်းရမခိုင်းတော့ရှင်တကယ်မှက်ပြန်မှာဟာခိုင်းနေယူလုံးအကျောင်းရခိုင်းလို့ဟိုကျွန်တော်ရုံးပြောချင်တာမနေ့ကကျွန်တော်အဖေအမအတွက်ကျွန်တော်အနှုံးညွန်တောင်းပန်ချင်တော့မှရုံးရယ်ပြီးတော့အဖေဘာဖြစ်လို့အဲ့လိုမှားရဲဆိုတာကျွန်တော်ရုံးကိုတေချာရှင်းပြချင်လို့ပါ။အော်မဟုတ်ဘူးရုံးကအဲ့လိုပြဿနာမရှိဘူးနော်။တခုတော့ရှိပါလေဟိုအိမ်ကြီးကအိမ်ကြီးနားချင်းနေဆိုတော့တအိမ်နဲ့တအိမ်ပြေးပြေးလေးလေးရှိတော့ပိုကောင်းတာပေါ့။အခုပြဿနာဖြစ်နေတာရုံးတော့သူကဓာတ်ရိုက်ပတ်သက်လာတာဆိုတော့တော်တော်ကိုစိတ်ဆိုးနေတာ။ဥမေနေလင်းပြောရလို့ရှိရင်လေကိုအောင်ကျော်တို့အိမ်နေတော့လုံးဝပတ်သက်ခိုင်းတာမဟုတ်ဘူး။ကိုရောင်းအရှင်အားနာလေဟာဟုတ်တယ်ဟုတ်တယ်ရုံးတော်လေးလုံးဝမလုံဘူးသုံးမိတာမှန်တယ်မလေးတကယ်တမ်းလုံတာကျွန်တော်အဖေတကယ်တမ်းရမ်းရတာကျွန်တော်အဖေရှင်ဟာကျွန်တော်ဖြစ်နေတညာလုံးရှက်လုံးဝကြည့်လို့ကျွန်တော်အဖေကိုကောတာတညာလုံးကောတာမိုးစင်စင်လင်းရောမနေ့လည်းမိုးလင်းရောလေအဖေကအဲ့ဒီအရက်ပလင်းကိုတွေ့တွေ့ကြီးငေးကြည့်ပြီးတော့တာရယ်အဖေနောက်ဆိုရင်လေဒီအရက်ကိုလုံးဝမတောက်တော့ပါဘူးဆိုပြီးကျွန်တော်ငူတန်ပါကြီးနဲ့ပြောတာအရှင်ရဲ့အော်ကျွန်တော်ဖြစ်ပြကျွန်တော်စိတ်မကောင်းနေဖြစ်နေတာရှင်ရဲ့ကျွန်တော်တကယ်စိတ်မကောင်းနေဖြစ်နေရတာမာနေနေလေအိုးအော်နေနေမာနေမာနေနေလေအိုးအော်နေမာနေမာနေနေလေအိုးဟာတက်ချစ်တာအော်ကျွန်တော်ရှင်းပြအောင်မယ်လေရှင်ဟဲ့ရှင်တော့မှရှင်းလေရှင်ပြောတာအဖေဒါဘလူးပြည်လာလေဖေဟာကတော့ပြင်မယ်လားပြင်မယ်ဟာကျွန်တော်ကတော့တရက်ကတော့အဖေရောင်းသေးတယ်အဖေတောက်ချင်တာလို့အားလုံးအဖေကိုကွတ်လို့တယ်ဖေကအခုမှရောက်တယ်လူသေးတယ်အဖေနဲ့တော့စင်ကျင်သေးတယ်ဖေကဘူးကဖေကရောင်းရောင်းချင်းစောင့်နေထွင်းတင်းရောမင်းကလည်းစောင့်နေထွင်းလာမှလူချင်တဲ့ပုံစံရအောင်အခုဦးလေးလိုတဲ့ပုံပါလေရောင်းရောင်းချင်းဘုံနဲ့ထုလိုက်တာတစားကြီးဖြစ်သွားပြီမင်းဘဝပြက်ပြီပြက်ပြီဟဲ့ဟာမင်းမစားပြိတာလို့ငါပြောထားတယ်ဟဲ့ဟာမင်းတို့ငါသားတော်တော့ဘာမှမတိုက်ပြင်းတော့မင်းမတဲအောင်စီရင်အသားရင်းပြောလို့ပြီးပြီလားပြီးပြီပြီးပြီပြီးရင်ဖြစ်ပြောမယ်အသားမင်းအဖေဒီနေ့ဘာလို့အိမ်နေရမဲ့တိတ်ကားမဲ့စီမဲ့ကမ်းမဲ့ရုပ်ရစီမဲ့ဒီရုပ်ဘာလို့တောက်လာရတာလဲလို့အဲ့ခါမှာဖေကဖြစ်မယ်ဒီလိုနေမျိုးဟာအဖေစီတဲမှာကြည်ကွဲထိခိုက်ခံစားရလွန်လို့လို့ဖေကဖြစ်မယ်ဘယ်ကနာတာဖေကပြန်မျိုးကပြောဘာလို့တည်ရခံစားနေရတာလဲလို့အဲ့ပြန်ပြန်ချက်ပြောတော့ပါတော့ဖေတော့ပါတော့တောင်းလည်းဖေကိုဘာမှမမေးဘူးဖေဖြည်းချင်တိုင်းရှော့ဖြည်းနေတာဖေရက်တော့ကျွန်တော်တက်တဲ့ခေါင်းစဉ်တွေအများကြီးဒီမှာအာဇာနီနဲ့ဆိုတဲ့အဖေကဝမ်းနဲ့လို့ဆိုပြီးတောက်တယ်အလုံးသမားနဲ့ကြတယ်အဖေကအလုံးသမားကြီးကိုကိုပြုတ်တယ်ဆိုပြီးတောက်တယ်
နောက်ဆုံးဘာနေမှာမရှိအဖေကဟိုလမ်းတွေကညောင်မင်းလဲသွားလို့ဆိုပြီးအဖေတောက်တာပဲအဖေကြမ်းမှမသိတာမှလို့ဟာကြီးကွယ်ဝမ်းနေရကောင်းနေတာငါသားရဲ့အရင်ရဲ့ရဖေကောင်းတဲ့တက်ပြီးရက်တောက်တယ်ဆိုတာအမှန်နဲ့အဖေမချင်းဟာခုလိုနေမျိုးမင်းမမပြရတော့ဟာအောင်ကြောက်ပြီဖေဝမ်းနေလို့မဆုံးပါဖေရန်ချီခွေထိခဲ့ခံပါဘောဒီနေ့ကဘာနေမလို့လဲခင်ဗျာဘာနေမလို့ဒီနေ့ကဘာနေလဲဆိုတော့ငါသာသိချင်မဲ့မင်းအမေငါမိမမြကလေးတို့သားဘာညောက်စလုံးခွဲသွားတာငါနေတင်းတင်းပြည့်တယ်နေကွာအောင်ကျော်မင်းတို့ဒါလေးအမေမမမိပါမေ။အာမြရ။အေး။ယောဒူငယ်ဆိုတော့တကယ်ကြီးပဲဆင်းလာတော့ဒီလိုလေးကိစ္စလေးမဆင်းတော့။အာဒီလိုနှလုံးသားဟောင်းငါနေဆိုတာ။ငါရဲ့လောက်ပဲပြစ်စေမှရှိရုံထင်တာ။အဖေတတိယနေရ။ကွယ်စိတ်ခံလူများရောလေသူတို့တရားရေမနာအောင်မကျင်အောင်မိသေးထုံသေးအမျိုးပြပြီးခွေရတာအဖေတို့အရှင်လည်းလည်းအသေးကိုဟက်တက်ကွယ်ပြီးမြားကလေးမြားကလေးလူခံစားနေရတဲ့ဝေဒနာမျိုးဘယ်လိုပြည်စည်းမှုနဲ့ထိုးပြီးမေ့ရမှာလဲကွာအဖေအဖေမဟုတ်သေးဘူးနော်ရှင်အဖေတခုခုတော့မားနေပြီမမောမသားရအဖေမမောအဖေကိုဟုတ်ကဲ့တင်နေရဆိုတော့ဒီအရက်မှာတပါအချမ်းရှိအရောဒီလိုဒိမ့်မှန်နေမျိုးဟာဒီရက်ဟာအဖေရဲ့ဒါအားသေးအဖေရဲ့အားသေးပဲမမောသေးဘူးပြည်တူဒီနေ့ပါနေဘုရားကုန်းနေလေအဖေအမေဆိုတာတောက်ကြနေဖေတောက်ကြနေဒီနေ့မှကြာတာပဲရှိသေးတယ်ဟာဟောလာဟဲ့ငါတဲကျော်တော့အဘဖေမင်းပူတော့ကောင်းလေငါနဲ့မြောင်နှစ်ပတ်လေအကျိုးတော့တော့ဟိုလေဟိုတကယ်အစီကြီးနေကြပြီတမန်ရှင်ပြီဟိုကုသပြီပါဟမ်တော်တော်ဗျာပြေရုပ်ချင်တယ်လို့လို့ပြေပါစကပြောချင်တာရှောက်ပြောပြီးရင်ကျွန်တော်အဲ့ဒါယွန်းသွားပြပြီ4ပြေရုပ်ပဲအလွမ်းတရားလည်းတခုမှမပေါ့အကုန်လုံးဂွန်းတရားတွေပဲတော်တော်ဟိုတော်တော်ဒီတမ်းကျင်တော့မပြောတော့အဖေအလုံးနဲ့တက်သေးလားမကြီးဟာမင်းငါ့ကိုလည်းကြည်ရပြီလူမတက်ကစပြီးကြောင်းလုံးသမားရဲ့အားလုံးဟာငါသားတွေအထောက်ပံ့ကောင်းရင်ဖြစ်စီရဟုတ်တယ်တော့ရှင်းရင်တော့အေးဒီစီဟိုမင်းဘိုးကြီးပြောတာကြားလားအထောက်ပံ့ဖြစ်စီရမယ်တဲ့မင်းယုံလားအောင်ကျော်အားဖြင့်ဦးကျော်ပြောတဲ့စကားကိုယုံကြည်မြတ်မှုချင်းယုံလားကြားလားဂရုလားမကားလားဆိုမနေ့ကျရင်ပြီအဲ့ထွင်အောင်လည်းမသိဘူးအောင်ကျော်ကြီးဟေးကွာအကွက်ကတော့အကွက်တက်ပဲငါလည်းတစ်ခါမှမတွေ့ဘူးသေးဘူးဘယ်လိုချိုးလဲဆိုငါလက်ကြည့်လိုက်အောင်မကောင်းဘူးစိတ်ကိုရရက်လိုက်ပြန်ပြူတော့မှမဟုတ်တော့မြတ်စွာဘုရား
ID နေပဲတက်လာတာတော့မသိဘူးဟိအောင်လေတကယ်ကိုအငြိမ်စရာကြီးပဲဒီဇိုင်းတော့မသိရင်နှိမ့်ရိုင်းလုပ်နေတဲ့ဒီဇိုင်းပဲဟဲ့တကယ်များအကျွတ်တရားရသွားပြီလားမသိဘူး short track လို့လို့မရဘူးတော့ဘုန်းကကြေးစီတဲ့တစ်ချက်ပို့ပြီးထုတ်လိုက်မင်းသတိထားမိလားရှုံနာကြာလာကရုဏာနှကလာတော့မြန်းကြည့်လိုက်မလားထိုးလဆုံးပြီလေလူသိမစီရလူတွေကွာဒီလူကလူချင်းချင်းမတရားခုံသွေးစောင့်နေတဲ့လူကြီးအဲ့လိုလူမျိုးအေးယူပေးပါအဲ့ဒီဝိဓမလောဘသားတွေကိုကြီးကြီးရောက်ရောက်အေးယူပေးနိုင်မှာစိတ်အေးလက်အေးနဲ့နေနေပါပါဆရာဘာအပြစ်မှမရှိတဲ့ကလေးတွေသေဆုံးအောင်ကျမ်းမာရေးထိခိုက်အောင်စီးပွားရှာတဲ့အတွက်ခမည်းတော်တရားစွဲမိငါနေရောက်ကြတော့နေကောင်းနေလေတော့ view site တင်နေရှင်းလားရောရွှေရုပ်ကို view site နေတာလူတွေကဘာလို့သစ္စာမရှိကြကျုပ်ကတော့အဲ့မကောင်းတာလုပ်တဲ့လူတွေကိုအကုန်လုံးရှင်းပြရုပ်ရှင်ရိုင်မသားရဲ့လူတွေအားလုံးဟာလူရဲ့လူဖြစ်လာပြီဆိုကြတဲ့ဟာဘယ်ချင်းဘာဖြစ်မယ်ဆိုတော့သူ့ဟာနဲ့သူပါလာပြီးသားငါသားရဲ့အဲအဖေအရင်တော့ဆိုးခဲ့တီးခဲ့မိုက်ခဲ့သမျှတွေဟာအခုအချိန်မှာကျွတ်ချင်းကျွတ်တယ်လို့သာငါသားသဘောထားလိုက်ပါဟာဦးလေးအစိုးပါကျွတ်သွားပြီဟာပဒီအာယုံကြောင့်ရနေဘာမှဥဒရီမထားမိတော့တာဒီကိစ္စနောက်ကောင်းတဲ့ကိစ္စမဟုတ်ဘူးနော်ပြီးတော့အဖေကိုတတော်ကြီးလို့ဟိုဒါအတင်းမတိုက်တုံးနော် channel စင်တရက်ခွဲလုံးတည်အောင်ဆိုင်းမှုတင်ပြီးမှတော့တားရှက်ခွဲအောင်ထပ်မလုပ်ပါနဲ့ဖေရေနော်ယုံလိုက်စမ်းပါငါသားရတိတ်မကြတော့တဲ့အချိန်ကျွန်းမှာအဖေအားလုံးတန်ရောစဉ်ဖြတ်တော့မှာသူရာမိရရဆိုတာပါပါလေးပါငါသားရဲ့တကယ်တမ်းဖြတ်လို့မရတာဟောဒီသားဆိုရယ်တန်ရောစဉ်အဲ့တန်ရောစဉ်ကိုခေရှားအောင်ဖြတ်ပြီးတော့သာသနာ့ဘောင်ကိုရာသက်အပီးဝင်လို့ဟေ့ကောင်ဟိုမှာမင်းတန်ရောစဉ်လေးတော်စင်ရဖြစ်ဖို့မဟုတ်ဘူးနော်အေးအောင်ဖေးကိုကြည့်နေတယ်ခဏခဏခဏဒီမှာဒီမှာဒီမှာကြည့်အာပြုံးပြတယ်ပြုံးပြတယ်အဖေဟာတော့ဝန်းသားနေတာဗျာတားလိုက်သွားလိုက်မယ်နော်တားကိုစိတ်ချရတော့ဖေးတောင်းနေဖြစ်ရတာလူလာတော့ဖေးမဟုတ်ဘူးလားသွားလိုက်မယ်နော်တွေ့တယ်ဒီတစ်ခါတော့တကယ်ဝမ်းသာရပါပြီဆိုတာကဟိုတရက်ကွက်လုံးအတွက်ထက်အင်းကြီးဖြစ်တဲ့ယွန်းတို့စိတ်အေးလည်းအင်းကြီးနိုင်မှုအတွက်ပါကျမကတော့လေကောင်းချော့ဖေးထွက်စိတ်မကောင်းဘာဖြစ်လို့လဲကျွန်တော်အားလုံးကောင်းဖို့တည်းလုပ်ပေးတာပဲဟုတ်အားလုံးကောင်းဖို့ထက်ဆိုတာတည်းကိုကူအဲ့ဒီလက်ချိုးတိုးနေတော့ပြီးလာလားနော်မောင်အောင်ကျော်ဆိုင်ကဲသမီးသွားစရာရှိရတော့နော်ကျိုင်းစီလာလားဆိုင်အပြင်သွားရဲဆိုလို့လမ်းတိတ်ကနေထွက်ဆောင်လို့ပြီးအာယုံနေရနေတာမောင်အောင်ကျော်ကြီးကဲပြောစမ်းမောင်အကြီးတော်ပေါ်လာပြန်ပြီပေါ့ဟုတ်တယ်ဆရာကြီးအနောက်ဆက်ကတော့တစ်ခုပြီးတစ်ခုဝင်နေတာသာမမဘူးနဲ့တော့ကျုံနဲ့တွေ့ရင်တကြားနဲ့တွေ့ရင်လူသားမအားလုံးချိုသွားစီရဩအားလုံးကောင်းသွားစီရမယ်လို့ကဲလာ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 ကဲလာလာတော့ဖေးဖေးတော့အေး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 မင်းကပထမဆုံးငါတက်ခန်းကိုရောက်လာတဲ့သူဆိုတော့ကဲကော်ဖီလေးနဲ့မုံလေးသုံးဆောင်လိုက်အောင်အဲ့ပြီးတော့ငါကမင်းကိုဟောကားတဲ့ဗျာမမယူတဲ့အပြင်
မင်းကန်ဆမ်းမဲ့လဲနိုင်ရအောင်ပါဗျာ။ဟာ။တက်ခဲမှာတော့မှကန်ဆမ်းမဲ့ရှိတယ်။အော်။ဒါကအခုမှစတဲ့စီစဉ်သစ်လေကွာ။အဲဒါလည်းမင်းရဲ့ကုသကံပဲပေါ့။ကဲ။ဘာတွေသိချင်လဲ။ဘာတွေဖြစ်ချင်လဲ။ပြော။ဟုတ်ကဲ့ဆရာ။အဖြစ်ကတော့ဒီလိုပါ။အောင်ကျော်ဆိုရင်ကျွန်တော်ကဟိုးငယ်စဉ်တောင်ကြီးကလေးဘဝတွေကစတယ်။ချစ်တဲ့ဝေးပါခဲ့ရတဲ့ဒီပါဆရာမိရဝါကျုခါစားဘဝလက်ပခုံးလက်နဲ့တည့်ရွယ်ရစတယ်မိရဲ့မေတ္တာတို့ယူမတောက်စုခဲ့ပါဘူးဆရာရဲ့မတောက်စုခဲ့ပါဘူးမောင်အောင်ကျော်ဗျာမင်းအခုနှုတ်များဆို့ခြင်းနေတာလားဟုတ်ပါဘူးဆရာရဲ့ကျွန်တော်အချင်းငတ်မှုတဲ့အကြောင်းဆရာကိုပြောပြတာပါအေးအဲ့ဆိုရင်လွင်တူရှင်းလို့ပါမင်းကမွေးကစားနေစပြီးပြောလိုက်တော့ငါဟောချင်တော့ရပါအောင်မလားလို့ဟုတ်ကဲ့ပါဆရာဟိုအဲ့ဒါလေဆရာကြီးကျွန်တော်ကိုတနာသွားစေချင်တာတကြောင်အဲနောက်တစ်ခုကလေကဲလူရင်းတူရှင်လို့ဟုတ်ကဲ့ဆရာဟိုလူရင်းကတော့အချစ်ကြီးပါဆရာအချစ်ကြီးပါကျွန်တော်ချစ်နေတဲ့ကောင်မလေးကျွန်တော်ချင်းကတ်တဲ့နေရာမှာအနှောက်အယှက်အဟန့်အတားတွေကတိတ်ကုန်များနေပါတယ်ဆရာရဲ့အရန်ကုန်များနေပါတယ်ဟေးအနှောက်အယှက်အဟန့်အတားဟုတ်တွေ့ပြီနာရမျိုးတိတ်ပိုင်တာအဲ့လိုမျိုးတွေးနေနေတာအဲ့ဒါပယောဂလို့ခေါ်တယ်ဟိပယောဂလို့ဆီဆီကျွန်တော်နှောက်ရက်အဟန့်ထားတာလေလူတွေတော့တခြားဘာညာတွေမပါဘူးသိတယ်အဲ့ဒီလူမကိုဘာညာတွေပါနေတာအဲ့ဒါပယောဂလို့ခေါ်တယ်ပျော်စံမေးကိုနှောက်ရက်တာဘူးလေဟာနားလာဘူးလေငါရှင်းမယ်ကွာငါရှင်းမယ်ချင်ကျွန်တော်နှောက်ရက်တာလေဟိုနံပါတ်1ကကျွန်တော်အဖေရဲ့ဟင်မင်းအဖေကမင်းကိုနှောက်ရက်တယ်ဟုတ်ကဲ့ဆရာဟာကန်ကြီးထိုက်မဲ့ကောင်ပဲအဲ့ဒါပျော်ကငါရှင်းမယ်ကဲပြောဘယ်သူတွေပါသေးလို့နောက်ပြီးတော့လေကောင်မလေးရဲ့ဦးလေးနဲ့အတော်နဲ့ပါဆရာကြီးကောင်မလေးရဲ့ဦးလေးနဲ့အတော်ဟာတွေ့ပြီပေါ့ကွာရှင်းပြီရှင်းပြီဦးလေးနဲ့အတော်ဦးလေးနဲ့အတော်ကောင်မလေးရဲ့ဦးလေးဟုတ်ပါဆရာကြီးရဲ့အဲ့ဒါကျွန်တော်နှောက်ရက်နေပျော်ကတွေပါဆရာကြီးရှင်းမိပါနော်ဆရာကြီးရှင်းမိပါနော်ရှင်းမယ်ရှင်းမယ်နားတစ်ဘက်ကကြားရအောင်လေပျော်ကတွေအကုန်လုံးရှင်းအောင်ငါတောင်းဝင်ဟဲ့ရှင်းပြီRingo Prango Ringo Prango Morris Ringo Prango ကဲပြောကောင်မလေးကဘာနေသေးကောင်မလေးကပုံဟုသမီးလက်ဆက်ပုံတဟုသမီးကာကာကဲမစစစစညရရပုံဟုသမီးရရပလက်ပုံဟုသမီးရပလက်ပုံဟုသမီးဦးလေးနဲ့ဟုတ်ပါဆရာကြီးအဲ့ဒီဦးလေးနဲ့အတူပါလေကျွန်တော်အနောက်ရက်ပြီးပေးနေတာကဆရာကြီးရှင်းမေးပါနော်ဆရာကြီးရှင်းမေးပါနော်ရှင်းမယ်ရှင်းမယ်အဲ့ဦးလေးနဲ့အတော်နှောက်ရက်နေတဲ့ကောင်ငါရှင်းပြီဟဲ့စိတ်မားနေပြီဟုတ်အဲ့ဒီဦးလေးနဲ့အတော်ကကျွန်တော်နှောက်ရက်တာလေစိတ်သလိုရှင်းရမှာဟုတ်ပြီငါနည်းနည်းလဲချင်းနေပြီနော်လဲချင်းနေပြီဟဲ့တိကျပါဆရာကြီးရပါဟဲ့ရှင်းမယ်ဟုတ်ရှင်းပြီဟောင်းထုံဘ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 ုံထုံဘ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 ုံစိတ်ကဘောက်တာလေသူဦးလေးကိုရှင်းနေတာကွာရှင်းနေတာလေမြန်မြန်ရှင်းမြန်မြန်ရှင်းဘုံဘုံဘုံဟောင်းဘုံဟောင်းဘုံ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 ဟာသူ့အတော်ရှင်းနေတာကွာဟောင်းကောင်းနေတယ်ရှင်းရှင်းဟောင်းဟောင်းဘုံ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 မင်းအဖေကိုရှင်းနေတာကွာစိတ်ကနေကျွန်တော်အဖေကိုရှင်းရင်တခုတော့ထက်ရှင်းပြီပါဆရာကြီးဟာထက်ရှင်းရမလို့ဘေးပောင်းရင်လည်းမတည့်ဘူးဆရာကြီးရဲ့ဟိုအဓိကအမြင်လေးဘေးရန်လူတွေလည်းမတည့်ဘူးကျွန်တော်ကောင်မလေးကဘေးမှနေတာဟုတ်လို့လည်းတက်အောင်ရှင်းပြလို့ဆရာကြီးနော်တက်အောင်ရှင်းအောင်ပါဟုတ်ကဲ့မင်းကောင်မလေးကဘေးမှနေတာဟုတ်ကဲ့ဗုဒ္ဓဟူသမီးဦးလေးနဲ့အတော်လည်းရှင်းပြီဟလာအကုန်ရှင်းရဟုတ်ကဲ့တို့တက်အောင်ရှင်းရဟုတ်ကဲ့ရှင်းပြီရှင်းပြီတက်တယ်တက်တက်ဖုံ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 အမိုင်ဆက်ကားပါမယ်။ဒီနေ့မစီးခေါ့ဦးဟဲ့။အမိုင်ကျွန်တော်ဈေးဝင်ပါပြီလို့စကားလိုက်ပါ။အော်နှုံးနေစီးပါမယ်။ငါဒီနေ့လမ်းလျှောက်ချင်လို့။ဒီကဆက်ကားသမားလှုပ်နေပြီတော့ပေါင်းဝင်ချက်လေးလာမှုတော်တော်နေရတဲ့ကောင်ပဲ။ဒီမိုင်ဒီနေ့ဘာလို့ဆက်ကားမဖြစ်ရမသိလား။အော်လာကောင်ကနေလေပြတ်သွားလို့နေမှာမဟုတ်ဘူး။ဝါဒီစင်နဲ့ဒီစင်ရေပြတ်ဆရာလားကွာ။သူ့ဖေမှာသွေးစုနာပေါက်နေလို့ဟဲ့ကောင်ရ။ငါပဲတနေ့ကဆေးကန်းလိုက်ဖို့လျက်။အမလီတော်သေးရပါကွာ။ဘူးမသိပါနေဆက်တွဲငါသေအောင်မှာ။ကျောင်းသားကြီးအဲ့ဒါကျွန်တော်မပြည့်ပြည့်နေပါဦးမင်းဟမ်မင်းငါ့ကိုပြည့်ပြည့်ခံလားအဲ့မိမိုင်နဲ့ပြည့်ပြည့်ခံဟမ်စကားမပြောနဲ့တိုက်တိုက်နေနေပြီဗျာနေပြီနေပြီဟောနေမှာလို့သူဘာလာနောက်ဆက်ပြန်ပြီလေဘာမို့နောက်ဆက်တာမဟုတ်ကျွန်တော်နဲ့အချိန်လုံသွားလို့ဘာအချိန်လုံရမှာလဲ
现在现在要跳苗也难了嘞。现木木悠悠的来，闹现了呢，天天看到一个用我打带嘛。哈，木木木木，今天天天爸妈我今天没到他了。哎，后年啊，给啥里边？看苗今天倒霉，今天单单来了。阿妈嘞，倒霉么？路来了了，我都闹车倒霉的，车皮的路就熬夜。你怕我叫啊？现在这么变三百追他哩，现苦老年人老爷干嘛？这么不老现伢子也是啦，现那木木悠悠好不顺，谢谢恁的对老爷来喏。阿拉都慢慢等恁乌鸦，第一追下的路慢慢杀不顺，不路嘛杀路嘛没呀啦啊！搁家里边，么你呀，搁边搁死下的赛狗，见到我羡慕死，搁死的么啦？搁我嘛见到我来赛个，喏，搁我得来，搁边嘞见到路羡慕死，边搁死来阿都急哦，不要搁得，跑了得呀嘛嘞！现在什么事都在这嘛来老些啦，现在有你啦。哈，他有啦没哩？这路被骑嘛骑嘛不？他白咋白骑？喏，给这吧。妈妈这是什么路？是老熊口路。哎，先拍喏。啊，拍我喏。这句啊，骑嘛匹嘛喏，骑完嘛输你的命，弄骑嘛匹嘛喏，这输得来喏。没得跑路表你喏。没得路没呀，跑路表你喏。你说的嘛喏。没漏烟不漏，没听见呢。是怎么的？没听见呢？阿拉是过阿过的呢，没漏烟不没听见呢。爹妈，怎么三家死都没要呢？阿妈，你来死你不要呢？爹爹死了没有啊？我说的。哎呀，看呀，这阿妈的眼睛的没毛病，看呀，今朝就这一段嘛，就是今朝三家没死阿妈了。哈，家里边，哎，输你的输，听你的阿追。再看嘞，阿面弄啥嘞？啥？爹！哥哥来耶！哥哥来！哥哥来！快点，快点，老妹！老头子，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 老不能，我都露出来了，我变露吧，露表达我们带你那组，该走，慢慢带，啊，带你干嘛？走出路边嘛？啊，走在嘛嘞，走在嘛嘞，没办走出路，怕走出路。怕嘞？嘿，我表你也没招了，你怕露你啊嘞？对的，你们来骗你露。怕我来骗你嘞？一个有我多带，也是干嘛？我赔了表你啊嘞？谁？哥？谁？这东西的，那双那双谁？哦，老表，你怕我多露多招嘛你嘞？嘿呀！我信没？他不不，我信没？带没得？多得有了，把老娘来呀！没带那么假吧？对的，妈耶！对嘛？知道嘛？知道信来没？喏，哎，多，我一个对的在我面前嘛，我多了。信，信，莫搞，这啥子骗我信？信没？老我不在那碰我。信，哎，表，哎呀，表，哎，酒也不老多。哎呀，怕酒嘞？哎，酒也没嘛嘛有啥比那边赌博龙太点那边？一点那不老多，多也看得上。哎，酒上表没做那样。对嘛，表嘛表老的，他对木木的呢，他对啦。下一下一，算你臭表来着。这边来，这边来，这边，这边来，这边来，这边来。哎，你要电话，电话，哎，你要电话，电话，电话，这个到哪里？电话，到，电话，明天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 ，玻璃，你按下它。哦，谁来嘛？妈妈妈耶！哪里去加面膜？这几多啊？这点都没有油了呀，我都。阿妹嘞，没有阿妹嘞，哈？这老阿姑都面嘞，大胖脸，我这看嘛嘛面目，嘛对劲，嫩嫩的大面筋。来个吧，大妹。哎，你拿钱是不？这看着你拿的木多了，是呀不？哎，溜溜溜，这他妈的是不行，这点出来了嘛，得看个样子呀。到啥嘛？你大概啥我没表呢？这么闹表，哼！你们来了，这肯定是人带的。表，你来呀，都留点卡，把那边手表的。嗯，把那边工作了，都没有表，不留有表留了，没留。那个吧，没耶。我呢，才刚表的哪个哩？阿拉边到门的呢，我叫我的呢，没带伊的卡没，我就不打完一杯啦。阿拉妈妈也不生气，我就表的那些，阿不留一片工作地方。弟妹，都是阿弟包的，来来来，我来搞。我他妈最终要包你路塞高，我们谁来屋里？阿老多我塞高我点点，给，我阿那么包路太奶奶呗他，都点谁也塞高，我谁是阿啦？哎，路人先忙我，右边我路大哩，哎，右边我路大，他特别想快让我好过来。哼，你来这家子里他，他口口说了些，哥妈别干嘛包，怕给啥好打怕别干，嘎子嘎子，我你妈耶喏，哥。
โกเลงานนี่โอ้โกกว่าเลยทำไมมาเข้าหูฮึนี่โอ้บัดคาเร่ตะปองซีนตัวไล่แม่น้าเลยล่ะหอดาเว้ยลิลี่อ่ะเลยเลยกูตลอบาพี่นี่มาไม่ดีพยายามที่รู้ชินเนี่ยโหตาผ่าบักกะอีเว้ยอะยินน้องอ่ะก็เลยดีดูมาเนี่ยดีมาอ๋อชินสัสๆที่ไม่ขานน่ะกูบาพี่น่ะเฮ้บาพี่อ่ะมาเลยไอ้นี่น้าชินนี่ลิกูอจาอีสะสานแม่ลูกนี่ตะเนเนี่ยเปียรไม่ก้าวมุล่ะยังมาล่ะไม่ก้าวมาง่าดูมาเอ้ยกูว่านายงานยีดาปิดาอ่ะแม่ลิဟုတ်တယ်မဟုတ်လားပြီးတော့ကိုကနောက်မှရောက်လာတယ်လူသူတို့ကအရင်ရောက်တယ်လူအဲတခုကိစ္စဆိုသူတို့ကိုကဦးစားပေးလိုက်ကိုဘက်ကဘာပွန်းပဲပါတော့တာမတ်လူပြီးတော့ဟိုကောင်လေးကြော်အောင်ဆိုဘလောက်သဘောကောင်းလို့ဟိုကုညီရှင်စိတ်လေးရှိတယ်စကားပြောလဲကောင်းတယ်သူ့ဖေကိုတော့ခဏဖယ်ထားလိုက်ပေါ့ဟဲ့သူ့ဖေမကောင်းတဲ့နယ်သူ့သားနဲ့ထေလိုက်ရင်မဆိုးပါဘူးဟုတ်တယ်နော်ဟိုသူကကိုလေးကုညီတတ်တယ်စကားပြောလဲကောင်းမဲ့ပုံပဲသဘောကောင်းမှုနော်ဟုတ်တယ်ဟိုမဲမိရှုံးညစ်သိမ့်မယ်နော်ညစ်သိမ့်မယ်ဘာသဘောကောင်းတာဟမ်ဘာအသားလိုအယိုးတောင်းတာနားလေလားညို့လည်းငါဟိုတခါရဲ့သတိပေးထားပြီးသားနော်ဟမ်အခုလည်းထပ်ပြီးသတိပေးလိုက်မယ်အဲ့ဒီသားဖားမြောင်ရဲ့အရေးငါတို့ပေါ်အကြကုန်မခံနဲ့လုံးဝတန်းကြီးမခံနိုင်ဘူးနားလေလားဒီမဲ့ဘိုးတော်ဘိုးတော်ကိုလည်းတခါလေးပြောထားမယ်နော်ဒီလောက်တောင်းမှသဘောကောင်းနေတယ်ဆိုရင်ဘိုးတော်ကအဲ့ဒီအိမ်ကိုကြွမြဲမိနေတော်မူပါရှင်ထပ်ပြီးမပြောချင်ဘူးဒါပဲยอมนี่มึงเนี่ยตะคาให้ပြောထားလိုက်မှာเนาะငါ့ကိုမျက်နှာပြအောင်လုပ်မယ်အဲ့ဒီကောင်လေးเนี่ยအခင်ရည်ရစနားလေထပ်ပြီးပြောကြည့်ဒါပဲတော်ပြီလားမပြောနဲ့တော့ဘာမှမပြောနဲ့တော့အဲမပြောနဲ့ဆိုဘာမှကိုထပ်မပြောနဲ့တော့ကွာကဲအဖေဘွားကဘလို့ပဲကောင်းမှုမှာပြောင်းဝင်မဲ့ကောင်ဖြစ်တော့ပြီးတော့တေးရပါပြီ။ဟမ်။တို့ခါပါပဲဗျာ။အခုအခြေအနေကတအားဘလို့မှအနှောင့်အယှက်မဖြစ်ဘူးလို့အဖေကဒါပြောပြပြီလေ။အဖေတို့ကဒါမမားပါဘူးအဖေ။ဟမ်။အဖေကလူချင်းလူကောင်းဆန်ဆန်နဲ့တွားပြီးတော့တောင်းမှန်တာပဲ။တို့ဘက်ကလက်မခံတော့ဒါအနှောင့်အယှက်ဆိုဖြစ်သွားတာလေ။အဖေမှန်ပါတယ်ဗျာနော်။ဟိုကျွန်တော်နဲ့ယူနဲ့တွေ့ရင်လေကျွန်တော်ယူကိုပြောစရာစကားပြောခွင့်ပြောခွက်တော့ပူရပါလေ။အဖေရဲ့နော်ဗျနော်။ဟုတ်ပါတယ်ဗျာ။โอ้สู้พี่ดาแลบ6สีเนี่ยตက်พี่ดาเยอะตက်ပါซิรออูเลียไม่ชินเนี่ยมีบ้ามาแทบไม่เปียวเนี่ยง่าเยชาชาปาปาเสดนาลีดิอะก้องแบกกูอู้ตีไล่ไตอู้ตีไล่ไตดิอะโซดิพี่อะไล่ไล่อะไล่อะโคดิถั่วละเด้ฮ่าสู้ไล่เด้กัญจมาฮึเดี๋ยวละสู้เด้กัญจมามีอ่ะไปสู้ไหนมะล่ะง่าไปสู้ไหนมะล่ะมีหนูตองอยู่หลอกกะรอเยมายอมเอาตับไปเลยเว้ยๆอ้าเว้ยโหพี่ต่อมาพี่เปียแม่กูจุนบ้ามาผิดหูโหพี่ก็เปล่าเนี่ยเลยตะเกียบ้ามากูไม่ผิดหรอกพี่อ้ามีไม่ผิดเลยงาผิดเลยเป็ดน่ะกว่าตาบาจีตะนิดๆเม้งงาอานานเนี่ยแช่เนี่ยแหละงาจาแล้วไม่ก้าวหรอกกว่าทุกกว่าเม้งตัวงาตะโคทัดๆดีเลยแกแกบลูตาตาแล้วตาลงแย่มาไม่ห่อดอกครับพี่อ้าวอภิตอกตาตอกดอกฮะตอกดอกพี่ฮะไม่หมดตอกมีเงาตอกไหนล่ะเอ๊ะมาช่วยไต่ไปดูตอกไปไหนล่ะโอ้ตอกนี่สู้แล้วตอกตอกอยู่แล้วตอกบ้ามันไม่เยอะเลยช่วยไต่พี่ตอกออกมาแกจ่อมามาโอ้สู้ล่ะเฮ้ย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 အဖေကတငယ်ပြန်ရမှာလေကွာဟိုးရှစ်ကပုံတော်တော်လေးရဲ့နင်းနဲ့ဓာတ်ရက်စင်လုံးတာငါ့ရဲ့တက်ခန်းကိုမေးတဲ့လူကြီးလာအောင်လို့ဝင်လာမဆက်တဲ့ပြောင်ရေရရချင်းနေတာဒါများဆရာကြီးရဲ့ကျွန်တော်ကြီးခုံပေါက်နေဆရာမလိုပါဘူးဆရာကြီးရဲ့ဒီမှာဆဲစီမှာမေးခြင်းမြန်းခြင်းတဲ့လူတွေကလေဆရာကြီးရဲ့အနီးနားမှာအုံလိုက်ခဲလိုက်ရှိနေပြီသားသူတို့တွေကအခြေအနေလေးတစ်ခုစောင့်ကြည့်နေကြတာအဲ့ဒီအပြောင်းလဲရတာโอเคသွားပြီဆိုတော့လေဆရာကြီးမှာမေးတဲ့မြန်းတဲ့လူတွေကဆရာကြီးဝင်လာမဆဲတဲတဲမဟုတ်ဘူးနော်ဆရာကြီးမောင်းတော့နေမှာမနိုင်တော့ဘူးဟာအာဆိုငါဘယ်လိုလုပ်မလဲဟိုမင်းကငါ့ကိုအဆောင်ရေရံမပေးဦးမလားဟိုရှင်းလင်းပြောတော့မှာပါဆက်ဆက်ရလေဟုတ်ပါဘူးဆက်ရလေဟုတ်ပါဘူးအဲ့တော့လည်းမရှုပ်ပါဘူးဆရာကြီးရဲ့ဆရာကြီးဒီရက်ကကိုစပြောင်းတာရက်ကွက်လုံးကဆရာကြီးတယောက်တည်းကိုအာယုံဆိုင်ပြီးတော့လေ့လာနေကြတာဆရာကြီးရဲ့ဒါတွေကိုဆရာကြီးကတော့ပဲသိနေကျွန်တော်ကတော့သိတာပေါ့အဲ့တို့တွေအားလုံးကဆရာကြီးမှာဘယ်သူအရင်ဆုံးစပြီးဆရာကြီးဟောတာဘယ်တော့ဒီမှန်မလဲဆိုတော့တို့တွေစောင့်ကြည့်ကြတာ။ဟိုဆရာကြီးရဲ့လူရင်းပြောရရင်တော့တရက်ကွက်လုံးကကျွန်တော်အဓိကစောင့်ကြည့်နေကြတာ။မင်းဟုတ်ကဲ့
เออเออตบบ่าวพี่ตบบ่าวพี่ตบบ่าวงาติพี่เอ่อผิดฉินน่ะกาโหเม้งงาได้ไอ้ตะเซนลุบไปท่าได้โหบ่รู้ตะมิเลยกิษาเอ้ไอ้กิษาโหว่ากว่าโหอศีพี่ช้อมมุ้ยเนี่ยอนาคตแกงๆเนี่ยผิดทัวไปซิโลษิงงาเล็กขม้องไข่อยู่มั้ยอะล่ะมะทาไว้เสียพี่ปั้วเตยพี่เสียพี่โหไอ้กิษาเนี่ยเสียอีด้วยเตยแค่ๆๆๆเราไม่เข้าบ่าวเสียอีอ่ะเนี่ยเดี๋ยวๆไม่เข้าบ่าวไอ้เราจะไม่เข้าบ่าวญาเรางาเปล่าท่าบาดิเลยดูเล
ဒီနေ့မနေ့ဆိုโอเคယူရောဆရာကြီးอ่ะအေးပါအေးပါဟင်ရုံရုံသားရမယ်နော်ထမင်းစားကိုလည်းတင်ခဲ့ပြီကြည့်ကြည့်တော့ဘုရားရှိခိုးနေတယ်လေလေကိုအိမ်သေးချာဆောင်လာတော့လေအားကောင်းတယ်ရုံဘူးပြပါဟုတ်ကဲ့ခင်ဗျာအသမီခဏနေဦးဟောဒီနေ့သမီးဖယ်ဒီကားကြီးရောက်အောင်မောင်အောင်ကျော်ကလိုက်ပို့ပေးလိမ့်မယ်ကဲမောင်အောင်ကျော်လိုက်ပို့ပေးလိုက်ဟုတ်ကဲ့ဆရာကြီးဟုတ်ကဲ့မိမဆေးရပါတယ်အရင်ကလည်းသွားနေကြပဲရဟဲ့ကောင်တော့လိုက်မဖို့နဲ့တော့ဟာဒီကောင်မလေးလေရှည်လျားတာငါလိုအပ်လို့ပို့ခိုင်းတာပေါ့ငါမနဲ့ကအာယုံရတယ်ငါအာယုံနဲ့မှညီလမ်းမှာအန်ရရဲ့တစုံတရာရှိတယ်လို့မြင်ထားတယ်အဲကြောင့်မောင်အောင်ကျော်ပို့ခိုင်းတာအမောင်ကျော်ဆိုလည်းတခြားလူမှမဟုတ်ပဲနော်ငါယုံကြည်လို့ပို့ခိုင်းတာလိုက်ပို့လားဟုတ်ကဲ့ဆရာဟုတ်ကဲ့ရှင်ကလေလူကြီးတွေကတခါတလေအိမ်မမကောင်းတာတို့အာယုံရတယ်လို့ဆိုရင်ဟိုကိုကဖူးဆိုင်တော့မမားတော့ဘောယုံရတာကျွန်တော်အားမနာပါနဲ့နော်ဟုတ်အားနာလို့ပြောတာမဟုတ်ဘူးကြီးကြီးတွေပါလို့ရှိလေးလေးပဲဒုက္ခရောက်မှာနော်တွေ့တော့အားလေးလေးလို့ပြောလိုက်မှာနော်မလေးပြောစမ်းပါငါအရှိူတိုင်းတာတွက်ချက်ပြီးမှပို့ခိုင်းတာပို့လိုက်တော့ဟုတ်ကဲ့ဟုတ်တယ်မဆိုင်အေးတာရုညာတာရုတာရုတာရုပါလေအေးအေးအေးအနေကင်းဘေးရှင်းပါစေတာတုတာတုတာတုညော Sorry no.တောင်းမှမယ်ဆိုတာကြီးပြောပါဦးဦးဦးလေးဘာနောက်ရှက်မှမရှိသေးရုံးလေးနောက်ရှက်ခံမှဆုံးလို့ဆိုပြီးထည့်ပြလိုက်တဲ့ကျွန်တော်ကိုယ်တိုင်ကရုံးအတွက်အနောက်ရှက်ဖြစ်နေမှာဆိုအလိုလားအခုရှင်ကကျမကိုလိုက်ဖို့ကလမ်းနောက်ရှက်တာပေါ့မဟုတ်ပါဘူးရှင်လေဟိုကျွန်တော်ကလေကျွန်တော်အခုလိုဘေးနားနေကတ်လိုက်နေတာရုံးအတွက်အနောက်ရှက်ဖြစ်မှာဆိုလို့ပါဟောအခုလိုလမ်းတူတွဲရှောက်တာတော့ကတော့သိစမ်းရှိပါဘူးအဲ့ဆိုကျွန်တော်ယွန်းဘေးကနေစကားကြီးအများကြီးရှောက်ပြောနေတော့ကိစ္စရှိတယ်ပေါ့ဟမ်အဲ့လေကိစ္စမရှိပါဘူးဟိုကောင်ပြောတဲ့စကားပြောတာအနောက်ချက်မဖြစ်ပါဘူးဟိုတခါလေကြရင်လေဟိုကတ်ပယ်ရိုင်းနေတော့မှအခန့်ပြင်စကားပြောရသေးတာပဲဟာရှင်းတယ်ဟိုအဲ့ဆိုရင်လေကျွန်တော်ဟိုကျွန်တော်လူရင်းမြင်ရအောင်ကျွန်တော်သိချင်တာကိုတခါလေးမေးလိုက်တော့မယ်နော်တောင်းတယ်လေဟိုကျွန်တော်နဲ့ယွန်းနဲ့ချမ်းမှာလေဘယ်လိုကိစ္စကိုလုံးမရင်ယွန်းနဲ့ကျွန်တော်နဲ့ဟိုလက်ရှိဆက်ဆံရေးကိုထိခိုက်ပျက်စီးနိုင်မယ်လေရှင်တော်တော်လဲတာပဲကိုအောင်ကျော်ရဲ့တကယ်ဆိုရင်ဘာပဲဖြစ်ဖြစ်ရှင်စော့စားပြီးတော့အရင်လှုပ်ကြည့်တင်တာပေါ့ပြီးတော့မှကောင်းတာဆိုတာရလက်ကိုရှင်ယူရမှာပေါ့ဒါပေမဲ့တခုတော့ရှိပါလေအခုလက်ရှိဆက်ဆံနေတဲ့ဆက်ဆံရေးကိုတန်ဖိုးထားတဲ့ရှင်ကိုနားလည်ပေးတဲ့အနေနဲ့ရွံပြောရမယ်ဆိုရင်အခုလိုခင်မင်တာကိုအခွင့်ကောင်းယူပြီးအချက်ကန်တောင်းဆိုတာမျိုးတော့ရွံမကြိုက်ဘူးကိုအောင်ကျော်တယောက်နဲ့တယောက်အပြန်အလှန်လေးစားမှုရှိတတ်တဲ့သူတွေကအဲ့လိုအခွင့်အရေးမျိုးမယူတတ်ကြဘူးတဲ့အဲ့ဒီခုကလည်းရင်ရှင်နဲ့ကျမနဲ့ကျမဘာပြဿနာမှမရှိပါဘူးဟင်းဒုက္ခပဲကျွန်တော်လည်းအဲ့ဒီအခွင့်အရေးလေးကိုနည်းနည်းလောက်ထပ်ယူလိုက်မှကျွန်တော်ပြောချင်တာဆက်ပြီးတော့ပြောလို့ရမှာဆိုတော့ကျွန်တော်ခဏလေးဖြည့်ခွင့်ရေးပေးပါလားဟိုရင်းကကျွန်တော်အတင်းအကျပ်ကံပြီးတောင်းဆိုတာမျိုးတော့ဘယ်တော့မှမလုပ်ပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်ကရင်းကိုတကယ်ကိုချစ်မိနေလို့ပါရှင်ဘာဖြစ်လဲရောပြဿနာရှိသွားပြီလားမရှိသေးဘူးတော့ထင်တာပါဒါပဲကျေးဇူးတင်ပါတယ်ရောအဖေကတေရောတဲ့အမေကိုခရုံးလို့ပြီးတော့ရက်တောက်တယ်ကျွန်တော်ကရက်တောက်တဲ့အဖေကိုခရုံးလို့ပြီးတော့ယွန်းနဲ့နီးကပ်အောင်ကြိုးစားတယ်ဒါပေမဲ့ကျွန်တော်ယွန်းချစ်ကိုရောက်ဖို့ကြိုးစားတဲ့နေရာမှာတော့ဘလူလိညာဟန်ဆောင်တော့မပေါဘူးဆိုတာရွံ့ရုံပေးပါဟိုလေပြီးတော့ရုံးကျွန်တော်ချစ်ခွတ်ပန်းနဲ့ပတ်သက်ပြီးကျွန်တော်ဗာမားညွှန်ကြားချင်ပါသေးလေဟောကြီးကြီးရဲ့အရေးချေကိုကြည့်ပြီးတော့နောက်ထပ်ဗာပြဿနာမှမဖြစ်အောင်နေနော်ဟုတ်ကဲ့ကောင်ကြောက်တော့ရုံးစောင့်ကြည့်အောင်မယ်ဒီမှာစဉ်းစားမယ်ဟုတ်ပြီလားဟုတ်ကဲ့အားလုံးโอเคတယ်အားလုံးโอเคတယ်အားလုံးโอเคတယ်ဆိုလစ်တော့ဟုတ်ကဲ့ဒါခဏနေအရန်လည်းပြောင်းမနေနဲ့ဦးနော်အဆင်နေရအများကြီးပြီးတယ်စိတ်ကြရင်
ကျွန်တော်တဆင်မိတဆင်တက်လာခဲ့မှာဟုတ်လားမလေးမားရဆရာကြီးရေမှန်လိုက်တာမှန်လိုက်တာမှန်လိုက်တာဆရာကြီးရဲ့အစွမ်းကြောင့်လေဘာအနောက်ရှက်မှမရှိဘူးနဲ့ okay မှာစိုးပြီးတော့လာဆရာကြီးသိလားအေးအာဆရာကြီးရဲ့တိုက်ရိုက်တက်ဆင်အစွမ်းနေပဲပေါ့ဟုတ်ကဲ့ gain မင်းရက်ကွက်ထရတွေဘယ်နဲ့ရှိလားဟာဆရာကြီးပြရက်ကွက်လုံးတုံထားသွားတာပဲမပြည့်နိုင်တဲ့ကိစ္စရဲ့ဒီကွက်ထားနေသွားတော့လေအားလုံးအုံးကြည့်တယ်ပဲဆရာကြီးနောက်ဆိုရင်လေဆရာကြီးတော့လက်လည်မှာဘုမဟုတ်တော့ဘူးဆရာကြီးကိုယ်ကိုယ်လည်းတွေးပွင့်လာတယ်ကျောင်းမယ်ကျောင်းပါထိုင်ပါဒါဆရာကြီးကူကူလေးပါဆရာကြီးရဲ့နာမည်တားကြည်လွန်အားကြီးလို့ကြားဘူးနေတော့ကြားပါဘူးလူရောအခုမှပဲတွေ့ဘူးအေးခုလိုစလာလာခြင်းမှာပဲတမ်းမီတွေ့ခွင့်ရတယ်ဆိုတော့နဲတဲ့ကံမဟုတ်ဘူးကွာဟုတ်ပါတယ်ဆရာကြီးရဲ့ကျွန်တော်လည်းလာတာလာရတာဆရာကြီးနဲ့ဘယ်ရက်ဘယ်လကြမှာပဲတွေ့ခွင့်ရမလဲဆိုတာစိုးရင်ပြီးလာတာပါဟေးဒါလည်းမင်းကံငါကံပေါ့ကွာမင်းတယောက်တည်းမလားတယောက်တည်းပါပဲဆရာဒါပေမဲ့အပြင်မှာတော့လူတွေတော်များတယ်နော်လူတွေများတယ်ဟာလူတွေများတယ်ဟာဟာသူတွေများတယ်ကံလို့တော့ပဲဆေးလေးတူဟောတယ်ကဲကဲအခုပုတ်ပြီးထားလိုက်ပြီ။အော်ကောင်းတော့ကွာ။ကောင်းလာကြ။ဒီမဲ့စိတ်ကားဆရာခဏရရင်လေးနေတယ်မှာ။ဒီအခုတို့ဆက်ကိုရလုတ်ကိုမလုနိုင်ဘူး။အာဖေ။မင်းပုံမဲမင်းနေ။မင်းမတရားရင်တော့မောက်ဝံကွာမင်းနေမျိုးဟုတ်ရည်ရောဘာမှမပြည့်သေးတာမဟုတ်ဘူးဒီမဲ့ဘူးကြော်ကြော်ဆက်လို့ပါလေတရရလည်းမဟုတ်ဘူးနှစ်ရလည်းမဟုတ်ကောင်ရုံတို့ခေါ်ပြီးတော်ပါတော့ရှင်ဟာအဲ့လိုလူရောမပြောပါနဲ့မမကြီးဟာကြော်ဟိုဒါဒုက္ခပေးတာမဟုတ်ပါဘူးဒီလမ်းထဲသွားချင်းနေဆိုတော့ဒါတိုက်ဆိုင်သွားတာပါဘဝနဲ့ဟိုဘဝရကျော်သူ့လိုလိုက်လာတယ်ဆိုတာလေအနောက်ရဲ့ပေးကိုဒီကအတီတောင်းမှာမလို့ကျေးဇူးတင်ပါတယ်မတောင်းမှမှာနဲ့တော့ရှင်ကျမနာမကတ်ရင်ကိုပဲအထူးတောင်းမှရရောက်ပါတယ်အဲ့လိုလိုရင်းစဲမပြောရတော့မမကြီးဟာနော်ကျွန်တော်နှလုံးသားလေမိန်းမလေးအဲ့လိုစိမ့်စိမ့်ပြက်ပြက်ကြီးသွားနေလို့ပါတောင်းမှမှာလေအဲ့လိုကြီးမရဆက်ပါနဲ့မမကြီးဟာရှင်ဘာလို့အဲ့လောက်ကိုကြီးကြီးရှောက်ပြောနေရလဲအရှက်မရှိဟမ်ရှုပ်နေခဲ့လို့ပြောနေရနော်နေခဲ့စီကျွန်တော်ခွင့်လို့တင်ပြောကျွန်တော်ဟာခေါင်းဝါးကြီးညညာခေါင်းလေးလို့မရတောင်းကောင်းနဲ့တောက်လို့မရဟိုဒီလိုဟာအဲ့ဒီကဝါဝါငင်းဟောခဲနဲ့ကျွန်တော်နင်းမဲလက်ကြအောင်လားဟုတ်ပြီပြေးလိုက်ပါလားညရှင်မိယာယောဂာနဲ့နေအမြဲဆုံးမသားပေါ်လိုက်ကဲညညာနင်းစမ်းပါဟဲ့ဒီကမဲလို့မရတော့ဘူးမမကြီးဟာမမကပြေဝါသွားတော့မောင်းပဲသူတဲ့နေရမှာလေလို့တော့မြန်မာရည်ရွယ်ကြောင်းကောင်းပါရင်ကျွန်တော်ဓမ္မကတော့မမကလက်မကတော့မမကတော့ဒါဘာဖြစ်နေကြ?ဆရာကြီးမှာမျိုးညုံလာကြရဲ့ဟမ်ဘယ်လိုလူတွေအများကြီးကဘာကိစ္စတော့ဆရာကြီးရဲ့အဆောင်ရဲတရားတအားသွန်းတဲ့ကြောင့်တယောက်ကတည်းကဟိုလိရီရောဖြစ်နေတယ်အမမကြီးရဲ့ဒီလိုကျွန်တော်ဒီမှာတုတ်ပြီးနေဝင်နေကုန်ပြီဟိုဒီထမပေးတော့ဒါတော့ကလေးကတူနေမှတိကပြည်တယ်မြန်လို့မြန်လို့ဟာကဲပါအဲ့ကဲပါပြန်ပြီးခေါ်လိုက်နဲ့ပြန်ပြီးခေါ်လိုက်နဲ့ဟုတ်ကဲ့ဆရာကြီးနည်းနည်းတော့မအောင်မယ်နော်ဟုတ်ပါရဲ့နည်းနည်းတော့ဝိုင်းပြောပေးကြပါအောင်ဗျာအောင်ပါနည်းနည်းတော့ဝိုင်းပြောပေးကြမင်းကတော့ပြန်ပြောလိုက်ပြန်ပြောလိုက်ပြန်ပြောလိုက်အဲ့ဒါသူမဟုတ်ဘူးအဲ့ဒါသူမဟုတ်ဘူးသူ့ကိုနှောက်ရှက်နေတဲ့အမောင်ပြောကောခေါ်ပြီးစုံမနေတာတကယ်လူကဘာမှမခံစားဘူးဟုတ်တယ်မလားဟဲ့ဟုတ်တယ်မလားကွာဟေးမဆိုင်တဲ့လူတွေဖွားကြလားကွာဖွားကွာဟုတ်တယ်မလားဟဲ့ဟမ်ဟုတ်တယ်ပါလေ
ဆင်းရတယ်ကွာတိတ်ပဲမရှိရမင်းနဲ့ငါတိတ်တိတ်ရှာပြောဆိုပြီးမှလုပ်တဲ့ကိစ္စကြီးอ่ะဟုတ်တယ်ဟုတ်တယ်အာစတိကောင်ဘာစရာကန့်နေလဲမသိဘူးလားပြောဆိုပြီးလုပ်တော့ဟုတ်တယ်လေမင်းပြောတဲ့အထက်မှာဒီလိုရိုက်တန်တတ်တယ်မဓမ္မလဲကြည့်ပုံအရှိုးရနဲ့လာမှမဟုတ်တာကွာစော်လွတ်လိုက်တာကိုရှီလေစားတယ်ကွာဘေးရတယ်မန်တက်ပြီးဘာတွေရှောက်လို့နေမှမသိဘူးဟဲ့တထောင်တော့ပူပြီးကွာနော်ငါ့မှာလည်းတက်ချက်ပြီးယူလာတာကွာနော်နောက်တဲ့ဘယ်နှစ်ရောက်ထပ်ဆော်လို့လိုက်အောင်မသိဘူးနော်၃000ယူပါ1000ပို့လိုက်နော်ဟာတို့တို့တို့လာဒီတိုင်းပဲဆော်ထပ်ဆော်လေစောင့်နေအောင်အမေလာပြဟာလာပြတော့ကြပါဦးခေါင်းခွဲဝိုင်းတွေးနေပါနော်နော်နော်မဟုတ်တွေးလို့ပါဆေးကငေါ့အများပို့ပေးပါဘာဖြစ်လာတာလဲချော်လဲတာလားဟာမင်းကြီးတော့ချော်လဲရမလားမင်းဖို့တော့ငါ့အခုဆော်ထွက်လိုက်လို့ငါအခုအမြန်ဝဲပြီးတော့ဒါတော့ဆေးကပို့ပေးတော့ကွာတကယ်လို့မကြည့်ရဘူးလို့ပါလို့ပါတကယ်ချင်းဟာဟာအဲ့ငါငယ်တော့လုတ်ခဲ့တဲ့ခါလေးအိမ်ပေါ်ဒီကောင်လည်းခုမှတခင်ဆိုင်ပြန်လုတ်နေရကြည့်နေကြည့်နေအဲ့ဘီလူခဏလေးထွက်ပြရတော့မှထွက်ပြရတော့မင်းကြည့်နေစောက်ကြည့်မှစောက်ကြည့်ဟာဟဲ့ကြည့်မနေပါဘူးကြာပါဘူးတော်စားကိုမအမှုတော့ပါတော့ဟဲ့အေးစအိမ်ကနားသားမှာကျွန်တော်ကြည့်မှလည်းနင်းပြီတော်ကွာအဟောင်းနဲ့တော်တော်လုတ်တဲ့ကောင်တွေပဲဒီဝယ်လိုက်မယ်ဘိုးတော်မှာကိုကိုလေးကိုကိုလေးမှာဘိုးတော်တဲ့အမကြီးမြင်နေတော့မြင်နေတော့ကိပါမမောင်ရဲ့တကယ်ကိုမယုံနိုင်စရာပါပဲဒီရက်ကွက်ထဲမှာလူတွေဒီလောက်ဒုက္ခရောက်နေမှာခုမှပဲသိတော့တယ်မလေးလူနာမျက်ဖြူဆိုင်လေးဆရာကြိုက်လေးပဲကဲအဲ့တော့ဒီနေ့ဒီချိန်ဆက်ပြီးကျွန်တော်ကိုလည်းရက်ကွက်ထဲမှာလူရိုသေးရှိရုံနဲ့ဖြောင်းအမကြီးကြည့်ကြပြီဆက်ဆံတော့အေးပါငါမောင်ရေမင်းကတကယ်ကိုအခုတော့စီးပွားဖြစ်ဘိုးတော်ကြီးကိုဖြစ်သွားတော့တာပဲနော်ဆက်ဆံပါမယ်ဆက်ဆံပါမယ်ဘယ်နဲ့ငါတပည့်ကြီးမောင်ကျော်ဆရာရဲ့လှုပ်ဆောင်ချက်တွေကိုသဘောကျရင်လားဟာဘယ်နဲ့ပြောရပါလဲဆရာကြီးရဲ့အထူးကိုကျင်းနဲ့အားရတာဆရာကြီးရေဆရာကြီးအနာနဲ့စီးနေတော့ကွက်တည်ပဲဆရာကြီးတက်ခနဲ့ဟောလိုက်တာဘိုးမှထက်ခနဲ့တော့ ठी ဟာအပြင်းအလူရမလေးဆရာကြီးရဲ့လုတ်ချက်တွေကိုကြာပြီးစက်သိတစ်ထင်းထင်းထားနိုင်တယ်ဆရာကြီးရဲ့ဒါတော့မှ intro ခြေစင်းပနာမပထမတစ်ပိုက်ပဲရှိသေးတာနောက်ထပ်လာဦးမှာလာဦးမှာโอเคအဲ့ဒါတွေကလည်းမင်းရဲ့ကျေးဇူးတွေအများကြီးပါတော့မအောင်ကြွယ်အော်မမိုင်မအောင်ကြော့လေကောင်းကောင်းမဆက်ဆံရမယ်နော်သဘောပေါက်တယ်မလားအဲ့ပြောနေကြပါလေကော်ဖီတစ်ခွက်တော့တော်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 မယ်နော်ရဲ့ဒါသိင်းတော့ဒါသိင်းတော့လိုက်သိင်းလိုက်သိင်းလိုက်တေချာတေချာကြီးပြီးသိင်းလိုက်အောင်နော်ဆရာကြီးဟဲ့ဟိုကျွန်တော်လည်းလေနောက်ထပ်အဆောင်ရေဒီယာလေးတစ်ခုတော့ထပ်ပြီးတော့ချင်းမြင်မအောင်ဆရာကြီးရေနော်ဟမ်မအောင်ကျော်ညမင်းကလည်းဂူရက်တီကိုနေရာမကျနိုင်သေးဘူးလားကွာနေရာကျတဲ့ဆိုတော့ကျရရဲ့ဆရာကြီးရေဒါပေမဲ့အဖြူအမဲတဲတဲကွက်ကွက်မသိရတော့လေဟိုဆရာကြီးစီကိုနောက်ထပ်လာပြီးတော့မေးမဲ့လူတွေကလေခဲတဲလေးဖြစ်နေရဲ့ဆရာကြီးရေဩတဲလေးကြီးဖြစ်နေတာပေါ့ဟုတ်ကဲ့အေးပေါ့အေးပေါ့ဒါကျွန်တော်ကိစ္စလေးဟိုအဖြူမဲတဲတဲကွက်ကွက်သိရရင်မယ်ဆိုရင်တော့သိပြီပောက်ပြီသဘောပေါက်ပြီဘိုးတော်အဲ့လောက်ပြောလိုက်တဲ့နဲ့သဘောပေါက်သွားဟုတ်ကဲ့နော်တဲခွဲစီရမယ်အဖြူအမဲတယ်မဟုတ်ဘူးအဖြူဆိုအဖြူကြီးလားဗျာမဖြူလို့ဖြစ်နေတော့ဘိုးတော်ကိုယ်တိုင်ထုံးတော့ပေးလိုက်မိမကြိုက်တော့စိုက်စိုက်လာနော်အဲ့ဒီဘုံတခုသမီးကိုယ်တိုင်မင်းရှိကိုစိုက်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 ပြီးလာစီရမယ်ဟေ့ဒီမှာဘိုးတော်ရေကျေးဇူးတင်ပါလေအဖြူရည်ပဲလာညဝင်းလူမခင်းတဲ့ခွက်ကဘာလို့မတွေ့ရလဲကွက်ကနေကွက်ကနေတန်းပြီးတော့ဝင်လာမတွေ့ရမလားတန်းဝင်မှာပေါ့ကုံလိုက်တဲ့ပတ်စံနေရာလေးရွက်ကနေရွက်ကနေကိုဘေးလူမင်းရတယ်ကွာကိုချစ်တဲ့ကောင်မလေးနဲ့နေတတ်ဘူးကွာအဲ့တော့ရင်းရမှာပေါ့မင်းတန်းပါတယ်တန်းပါတယ်လုံနေနဲ့မင်းပေးထားတဲ့ပတ်စံအနေနဲ့မင်းခေါ်ထားတဲ့လူကအများကြီးပဲဟိုမှာဝေလို့မလောက်လို့ငါမနေထွက်ပြေးလာအသိလားရက်ကွက်ထဲမှာလေညနာတော့မပြရဲတော့မပြရဲလည်းမပြရတော့ပုံနေမခေါ်တဲ့ဝင်နေဝင်နေဘာလို့ခေါ်တဲ့ဝင်မှာခွေးမှာပေါ့ဟေးဘာလို့မလုပ်လဲဗျဆောင်းမလို့လေရင်တွင်းခံစားချက်ကိုအဆိုလေးတင်သွင်းအာရုပ်ရည်ပြီဟာအဖေညာရေးချင်ပြီအဖေအတန်ဆုံးကြီးနဲ့အော်ရင်တရက်ကလုံးတည့်ပြီဟောအဖေကတည့်ပြီကွာဟာရဲရွက်ဒီမှာဆိုတော့ဟိုဝဲရင်ဟာလုံးဝကြောက်တာဟာမင်းမသိရင်ခက်မယ်ဟင်ကြောင်လှုပ်လို့အောင်ကျော်ဖြစ်လာတာဒါကတော့ကဲအဖေမဆိုးနဲ့ဆိုရင်မဆိုးအောင်နဲ့အဖေဟာအဖေရေခက်ခက်ရနေတယ်တခုပြီးတခုလိုက်ပြောနေမင်းကတော့ငါ့ကိုတခုယူမှလည်းကောနေတယ်ဟဲ့မင်းငါခံစားချက်ကိုတိုင်းမင်းတို့ကလေးကချင်းလှုပ်ထားတဲ့တိတ်တာငါဘိုးတော်ကိုသွားဟားလိုက်မှာနော်ဟာအဖေအဖေကသိတယ်ဟာ
จอเอาลุลุเอาหยอผิดล่ะบาลุสุอะบ่รู้บ่บ่เนี่ยพี่ตาเนเนอยู่คินน่ะเนาะกูอ่ะอสิเปียก็ตาพี่บ้าสันนี่แหละอายนี่กูเนาะครับเนาะบ่รู้บ่อะไรส่วนแลงเอามะตาเนโกใจอยากกูลุเอาล่ะเอาล่ะบ่ดาวลุเอ้ยลุชุละซ้อมอยู่เนี่ยลุได้ไม่สิยาลุเด้กว่า ดีรู้ว่าลูเจี้ยเนี่ยมันได้ยังคงด้วยส่งเนี่ยดูเนี่ยไอ้หลูเนี่ยเอาเยี่ยอยู่ไปป่ะไอ้หนูมีแต่มาดอกว่าตาดิโอทีๆยาวๆเยี่ยอยู่ไปไหนมาใส่อีไล่เนี่ยนี่ๆมาซะบาอะเป็ดมันไม่ใช่แต่กระเลเตซ้องอ๋อจ้ํามาเยที่กันอย่างซีบัวชาได้ด้วยเค้าเหมียวเตียส่วนนี่งาเนี่ยอยากจ้ะเนาะนี่งาเนี่ยเราคิวไซต์ติเนี่ยเชี้ยอ๋อช่วยยกกูคิวไซต์นี่ ลูเรียบาลูติดสารไม่ใช่จ้ะจุกก็တော့ไอ้มะก้องน่ะเอาได้ลูเรียวอกงลงရှင်းပြမနက်ကမှာတခန့်အောင်လာမေးဖို့ပဲဘယ်နှစ်ယောက်ပို့ခင်လို့တာ มันน่ะแท้มันน่ะแท้สิมันน่ะแท้สิဆိုတော့ဒီကနေ့ကနေ့ဆိုน่ะမဆိုင်လောက်တော့ရှိမယ်အဲ့ဒါပြောတာကျွန်တော်တိတိကျကျသိနေတာကပနေရောက်လေတခြားကြီးဒုက္ခပဲဗျာအေးပါဟဲ့ခဏလေးပါအင်းမြန်မာမြန်မာယူမလားအင်းဟုတ်ပြီမုံမောင်းအားလုံး22 22 အားလုံးအတိအကျဆို 22 နဲ့3ယောက်ဟင်ဘာဖြစ်လို့လဲဒီလောက်ဝင်ငွေကောင်းနေတဲ့ဥစ္စာကိုမိုးရအောင်ရေခံရတယ်ဟဲ့အခန့်ကြီးလဲမမကြီးဖာသာမမကြီးထွက်ခန်းနော်မမမဟုတ်တဲ့ဥစ္စာကိုအော်မဟုတ်တယ်ဟောတတ်တိုင်းဟောလို့မရဘူးဒါအာယုံနဲ့လို့ရတယ်တနေ့နဲ့လို့နေ့စဉ်လို့ရအောင်အဲ့တော့3 ယောက်ဆို3ယောက်ပဲပေါ့နော်အဲ့တော့တပတ်ခါမှာဘယ်နှစ်ယောက်ရှိမလဲနှစ်ပတ်3ယောက်တပတ်ခါပြောလေ ตบักกะวะตบักกะวะโอ้ทุกข์ไปไอ้คุณน่ะ22ตรงหมดเลยอันนี้ไม่ไหลเลยบันเนี่ยเอาจังแล้วโหแบบปู่ไหลโหอ่ะ22ตรงเนี่ยแหละเออมาออยเฮาพี่เฮาเนาะมันนิดละบ้างไหลนิดละบ้างไหลเออบ่รู้บ้างออกมาเลยโหเฮาแบบก็เนี่ยแทบบ้างไหลดิไอ้แบบโอ้ทุกข์บ่มาอีกเลยเซ็งๆเลยเออไม่ผิดหรอกไอ้ตบักกะตัวกูเปล่าเนี่ยฮ่าทุกข์บ่มามาเนี่ยอีหญ้าเนี่ยเว้ยบ่พี่อ่ะมาเลยตะมี้ดอดิมามูนีมูว่าน่ะซีนเลยลงน่
ลีลีอ่ะลุ้นฟนเลยลุ้นออกมาบ่อืมทําไมตะเมียหัวมาลากออกอําเลนี้ลากแล้วไม่ซาพ่อเลยดิงานตะซะไปมั้ยอ๋อだแม้ตะเมียหัวมาแมเนเจอร์ลีๆๆลีลีสิมาแล้วเจ้าตัวเมียนี่มาอกลงออกมาดิเอ้ตัดละเข้าตาไอ้รอมาตุมายะลีๆโหตะคู่กูนี่ไปอะกูแนมเมจีนี่แหละมอเดชั่วๆละละเนี่ยตะหยอกละลีลีสิมาซิงไงเนาะอะล่ะดิกาวเนี่ยแท้ๆแค่ละงาตรงนี้เนาะอะกูล้อเสียเยจีดาไอ้แท้เยจีดาตรงนี้ อ่ะบาเลยสรแล้วลิลิเนี่ยโรงงานนี้ออมเมียนโตดละเฉยมาดานาอาเนนี่ไปแล้วก็ลิลิเนี่ยไอ้แต่มงคลอะไรไม่รู้อะไรกูล่ะไอ้รอลิลิเนี่ยตะคันออมเวเนี่ยไอ้แต่มงคลเอาตะใหญ่เนี่ยจิ้มมาไล่เองก้าวเลยลิลิตะเมียดีเปียงเนี่ยไอ้แต่มงคลอ่ะลิลิก็เลิกออกมาดิไอ้รอลูมงคลเอาตะบักขาลูยัดตัดหมดตะบักขาอืมตะบักขาเนี่ยเอาเนี่ยลูกตะบักขามาต้งเส้นเนี่ยคนเดียวชื่อเดียวตัวเก่งอยู่ท่าอ่ะ ตบักขาเนี่ยเอาเนี่ยลูกตบักขามาต้งเส้นเนี่ยคนเดียวชื่อเดียวตัวเก่งอยู่ท่าอ่ะต้งเส้นคนเดียวงาดิเลยอ่ะตะบักขาเองมันน่ะก็ช่วยไล่ดิตะบักขาเองมันน่ะก็ช่วยอารมณ์ยกดิเสร็จจ่อออกมาบ่จ่อบ่สิไอ้เนี่ยเป็นแม่ขาแม่อกูฮ้อไปไล่มั้ยเนาะไอ้มาชี้ได้ตะบักขาเองมันน่ะตะบักขาเองมันน่ะครับไอ้รอไอ้เนี่ยเป็นแม่ขาแม่ลิลิเนี่ยลูกเมงลายมาตะแยกกว่าลงเพิ่มมากว่าตะแยกกว่าลงเพิ่มเดี๋ยวสรุปเนี่ยมาอ
about a chance of me. Check him, your chicken, young may out, or who must have asked me, you. Lumu is where she did. Did you? Oh, Palos, like a Josh animal, pay this, let pay the baby ball. But I do pay Mudaman at training. Mamma, she? Oh, Palle, eh? Joe, enjoy a pain. Do never send me on me. I do. Mamma, even like pay. Thank you.
ฮ่าฮ่าจ้องมาอยู่ดูยาป่วยเราไม่ทราบเลยเนี่ยไม่ยามาสู้เลยนี่ไม่ทันจ้ะทันมาทันทันทันมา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 ทัน
ဆိုတာကလူများများကြားလေဘူကောင်းအဲခုလိုဒူးသဖြင့်ပေါ့လေမမကြီးပါပါလာတယ်ဆိုတော့ကျွန်တော်တရားစိုးရတာပို့ပြီးတော့ဖီဖီရှိအောင်ရရှင်းပြီးနဲ့ကျွန်မနဲ့ဘာဆိုင်လို့လဲအဆိုင်တယ်ဆိုင်တယ်ဟိုမမကြီးနဲ့ကျွန်တော်เนี่ยနည်းနည်းဟုတ်ဟိုတယောက်နဲ့တယောက်အထင်လွဲမှုလေးဘာလေးကြီးရှိထားတယ်လीဗျအဲ့တော့ဒီကျွန်တော်တခြင်းလေးတွေကိုနားထောင်ပြီးအဲကျွန်တော်ရင်ထဲကခံစားချက်အစ်စ်မှန်တွေကိုသိရပြင်းတော့အဲဒီဝါအော်မဟာမိတ်အိမ်ကြီးချင်းတွေဖြစ်ပြီးအဲငင်းကျန်းစွာဟိုအတူလက်တွဲလက်တွဲနိုင်ရေးဆိုတဲ့မူဟာတာကြီးနဲ့အညီအဲစိတ်ကြည်ရင်းနှီးစွာဒီပဲဒီပဲကျမတို့လုံရင်းကိစ္စမရောက်သေးဘူးနော်ဟာရောက်ပြီရောက်ပြီလာဆိုတော့မှာဘယ်တက်တာတောင်းဆိုနေမှာတော့ကဲအလက်ကြမနှဲကြဆက်ကန်ဆိုဆိုပြရတာမှာပေါ့ဗျာလာပြီလာပြီခဏလေးခဏလေးမလုံးနဲ့မလုံးနဲ့လာပြီလာတော့ရတယ်ရတယ်ဆိုပြမှာ
ha? Rey, Renya, ayo jalan ngau jawab. So si Daniel kok? So si Daniel? Ya dia Daniel. Tanya lu ya. Tanya lu, Astro tu lah. Tanya lu, Tongyo, Jomohan. Ya, ngati kau ni lah. Roman tu dia apa nama? Mana? Ma, ngapai Tanya lu hati, ha? ตะเตียเนี่ยดุเตียเวนะบ่ว่าเฮ้อติตะปันเปลี่ยนแลปอกพัวล่ะก็อฉิตะดีตีมวยพัวจีหนีดันซะฮะวะเตียนุญญะใต้มุเลยเหรอทีไคกุชะเลยงาเอาไปใส่จ้ะไปเดี๋ยวลูกจ้ะดีเฉยมันงาสกาลนี้ตะลุงอะมาไม่คันได้หรอกฮะใส่จ้ะมั้ยใส่จ้ะ จนเราเนี่ยเอาอภัยด้วยกูอทุกข์เอ้าๆงาเอาไปอ่ะสลาไปเลยตองงาเนี่ยงามาคําเยอะชินตาให้กาวเป้ตะลุกูทั่วแค่เปียงงาที่มาชักกว่าลุจีมาขอแล้วนะเฮ้ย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 เฮ
ตัวนี้นี่เลยเดี๋ยวนี่เฮ้ยบลูโลจําเลยโหแม่งตัวเดียวเมถุกูผีไล่ลงไปแล้วไม่เต็มหรอกอย่าบลูโลอย่ามาด่าหน่อยกระบามีหน่อยต้าหลองชาเนี่ยไอ้หลอมารู้อภิสิทธิ์กันจะโดนเน่นได้เลยอ้าวก้องเลยจ้ะ ไม่บอกเนี่ยใครดีเจสวยเตี้ยงหูเตี้ยวดอกยกนี่ล่ะพี่ทีนี้จะมาบลูพิษเต็มทีไม่ไม่เสียงเสาดีกว่าเลยแล่นทีนั้นหมอทีนี้ตรงนี้ว่าบะเนี่ยวสิเลยลูกคิดจริงๆอ๋อสงาหยกสิบาเลยส่วนนี้ว่าสงาก็ไม่กล้าหรอกเปล่าเนี่ยโอ้กะอ๋อเมียวโหนี่อยู่พยาก็มาลูกขนาดได้กระจายลูกอ๋อลูกพี่อ้าลงลูกพี่พยาก็เลยโหพยาเอาเลยโหพยาไหนเนาะหมูเนี่ยเดี๋ยวป้าเนาะอยู่เจนเนี่ยอกรงกัดบีบีสู้แล้วลูกพี่โหข้างล
ဘာတွေမြဲအမယောနေပြောခဲ့လုခဲ့မိသည်လဲ။အိုးလုပေါ့ခေ။မလုနဲ့နော်လုလို့မရဘူးအဲ့သားဖာရမ်းနေကြည်တာ။ကျွန်တော်တုံငယ်အတိုးလျှော့လူလာမလာဆိုတော့အဲ့သားဖာမောင်အများကြီးမိတည်နေတယ်။အော်မလုပေါ့ခေ။နေရောက်ခါရူးမို့ငါဘာမှကိုမလုရပါဘူး။မယောနေတူမှလည်းမဲကြည့်အောင်။ဟုတ်တယ်လေးလေးဟုတ်တယ်ဟုတ်တယ်။မနေ့ကလေဥအောင်ကျော်နဲ့ជីကြီးတော့လေအစီအပြေနေပုံများလေ။ကလာကားကြည့်နေရတယ်လို့ပဲသိလား။ဟေးတယောက်ကလည်းတချင်းနဲ့အပြက်ဆိုးတယောက်ကလည်းဟိနေပန်းနေတုံပြီးတော့ဟေးကောင်းပါလေးလူကြီးကိုဘာလျှောက်ပြောနာဟွန်းดาเนเลาะว่าลูมันหนาวบ่ดูเป็ดแหละบ่ได้บ่าวดาบิดาดาซาซาบ่ทันได้บ่ทันได้มาทายเดี๋ยวเช้าสิขอมาเนี่ยผมไม่ติดRingo, Rango, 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 Marsa, Marsa, Rango, Rango, Azani, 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 Azani.စိတ်ထဲမှာတော်တော်မကောင်းတာဘလို့မှကြံရမရလို့တာလှုပ်လိုက်ရတယ်အဲ့သူအမျက်လှုပ်ထားတဲ့ပစ္စည်းပေါ့ဟာမင်းရလေကွာပြီးသွားတဲ့ကိစ္စကိုလွှမ်းနေသေးတယ်မေးလိုက်တော့ဟဲ့မင်းရလေအဲ့လိုပြီးပြီးတော့မင်းပြေလို့ရမှာကွာတို့ကြညချမ်းမှာတခြင်းဆိုမယ်ဆိုပြီးတော့အဲ့စပီကာကြီးထားရှာနေမင်းပြေလို့လို့ဟမ်အော်ကြွဆွဲသားတယ်ပေါ့ကွာဟဲ့မနောင်နဲ့နော်ဒီကအရင်ကြီးကတော်တော်ကြီးနေပြီ
နင်းရောင်လို့မှဖြစ်တော့နင်းရောင်လို့ဟာဟဲ့မင်းတို့ဘုရောအရှက်တွေတောက်နေရဟဲ့လားဟာဘုရောနေဘာဖြစ်လို့တောက်တာလဲဆိုတော့စိတ်ညစ်လို့ဟမ်စိတ်ညစ်လို့တောက်တာဘုရောမင်းကစိတ်ညစ်လို့ဟုတ်တယ်မင်းကစိတ်ညစ်နေငါတို့မှယူတော့မယ်အဲ့ဒါဆိုလဲတောက်ပြာအော်အေးကဲကြည့်ဟာဟာမင်းငါတောက်လို့မရဘူးလေကွာငါဘုရောလေကွာမင်းကဒုက္ခပါပဲတော့ကဲအခုဘာတွေဖြစ်နေရလဲငါလည်းပြောကြအောင်ဟမ်ပြောကုန်ပြောချင်တော့ဘုရောဟာလူလို့နတ်မလိုက်နိုင်ဆိုတော့အဲ့ဒါပဲဟာဘယ်နတ်ကဘယ်လူကိုမလိုက်နိုင်လဲငါတော့လိုက်နေနေနော်လိုက်လို့ရတာအကုန်လိုက်မှာပြဿနာမဖြစ်ရင်ပြီးတော့ငါနာမည်ကြီးမဲ့သားဆိုရင်ဘာပဲလောက်ရလောက်ရငါအဲ့လိုကောင်ဟဲ့ငါအဲ့လိုကောင်ဟာဟာဟာတို့ရဆရာကြီးကျွန်တော်ယုံနေယုံနေဒါကြောင့်မလို့လေဆရာကြီးရဲ့အစွမ်းနဲ့ကျွန်တော်ရဲ့အခြေကြီးကတဆင့်တဲ့တဆင့်ပို့ပြီးတိုးတက်အောင်မြင်လာတာဗောဆရာကြီးရဲ့ဒါကိုလူတွေကအားမရနိုင်ဘူးဖြစ်နေတာကျွန်တော်ပြောတာဆရာကြီးလည်းဟိုဒီလောက်ပဲစွမ်းနိုင်မှာဗောဟုတ်တယ်မလားမမဘူးမစွမ်းစွမ်းနေတယ်ငါတိတဲ့စွမ်းနေတယ်လူတွေကမသိလို့သဘောမပေါက်လို့ငါ့ကိုပြောနေကြတာအဲ့ဒါအထင်သေးနေတာဘူးတော့ဘယ်စည်းလဲမိတာငါဂုံတိတ်ခါကိုစော်ကားတာကမင်းပြောလိုက်ပေါ်တင်ပြောလိုက်တော့ဘာဖြစ်စင်တာလဲဘာဖြစ်စင်တာလဲပေါ်တင်ပြောအဲငါတူမနဲ့မင်းနဲ့ကိုတင်းတော့ဘာဖြစ်စေချင်တာလဲတဲ့ပြောလိုက်တဲ့ကိလိုက်တဲ့ကိလိုက်ငါလည်းတဲ့ပြောပြောရရင်တော့လေအေးဟိုမင်းတို့ဘူးတော့ဟာတဲ့တကယ်သာစွမ်းမယ်ဆိုရင်တဲ့ဟိုမင်းနဲ့ကောင်မလေးနဲ့ကညာတော့ညာနေတော့ပြီလို့အဲ့လူတွေကပြောတယ်ဆရာကြီးရဲ့အောင်မောင်မအဲ့လိုပြောတယ်ဟုတ်တယ်ဟာဘိုးတော်ကိုကိုလေးရီတောင်ကြီးလိုက်ခြင်းသေးတယ်ကွာငါ့ကိုညာတာလောက်နဲ့လာချင်းကြောင်နေတယ်ဒုက္ခပဲဘယ်တော့ညာချင်တာလဲဒီနေ့ညာမနှက်ပန်လားနေ့ညာမှလားညာညာမှလားတပတ်ခါညာမှလားကြိုက်တဲ့ချိန်ညာလို့ရတယ်နော်အခုချက်ချင်းညာလိုက်လို့ရတယ်ဘယ်နေ့ညာချင်လဲပြောကျွန်တော်မြန်လေကောင်းလေပဲမြန်လေကောင်းလေပဲဆရာကြီးအောင်မလေးမြန်တယ်ဆိုတော့မင်းစိတ်ရှိတာတဲ့တော့ငါပုံမြန်လို့ရသေးတယ်ဒါဆိုကျွန်တော်စီစဉ်လိုက်တော့မယ်နော်ဆရာကြီးကျွန်တော်စီစဉ်လိုက်တော့မယ်စီစဉ်လိုက်တော့စီစဉ်လိုက်တော့ဟုတ်အခုတော့ရှိရနော်ငါဒီရေရအစွမ်းလေးနဲ့ငါတက်ခန့်ရတော့ဟိုလူလူပြန်ပြေးပါနော်ဟာဒါမှမင်းနေတဲ့ဆရာကြီးပြေးမပြေးမအိမ်ပြေးခြံပြေးမုံမောက်ပြေးရှာအောင်ဝဲခံပါဆရာကြီးအဲ့ဒါဆိုရင်လှုပ်လိုက်တော့စီစဉ်လိုက်တော့ဟုတ်ကဲ့ဆရာကြီးဟုတ်ကဲ့ဆရာကြီးပြန်ကြွလိုက်အောင်ပြေးတယ်မယ်ဆရာကြီးအော်ဟဲ့မင်းကတခါတည်းမှာတခါတည်းပြောခဲ့မယ်ကွာငါပညာခံအောင်မြင်တိုးတက်ဖို့အရေးဆိုနာအမအပြူကြီးတော်လုံးညံသေးရဲ့နော်။ဟုတ်ကဲ့ဆရာဟုတ်ကဲ့။အားလုံးပါစပ်အဟောင်းသားဖြစ်တော့ငါလှုပ်လိုက်လို့ရတယ်သဘောပေါက်တယ်မလား။ပေါက်တယ်ဆရာကြီး။ပေါက်တယ်။ညညာခန်းနဲ့ပတ်သက်ရင်တူမလည်းမနှမျိုးအမလည်းမနှမျိုးလှုပ်ထလိုက်ပါ။လှုပ်ထလိုက်ပါ။ဟုတ်ကဲ့လှုပ်ကိုလှုပ်ထလိုက်ပါ။ဖိုင်ဖိုင်။အားဒီမကြီးဒီနေ့အလာဆုံးဖြစ်အောင်ပြင်ရမယ်နော်။ဟေးဒီမဒါရီရောဒါရီရောဒါရီရောရှိတာဒီအကုန်ထုတ်တက်လိုက်စမ်း။အကုန်ချအကုန်ချလေလေလေအဲ့လိုကြီးကြီးမလို့ပါဘူးကိုယ့်အိမ်မှာလုပ်တဲ့အိမ်တက်ပွဲလောက်လေဟိုပြိုးပြိုးလေးပြက်လိုလိုလဲလဲတင်နေသရိုးသမီးရောင်ကြီးဖြစ်နေမှာဗောတော့ဟာဒါအိမ်တက်ပွဲလေးမဟုတ်ဘူးအိမ်တက်ပွဲကြီးအိမ်တက်ပွဲကြီးအဲ့ဒီမှာမှလေးလေးရဲ့အောင်ပွဲကိုပါထည့်ပြီးပေါက်လိုက်စမ်းဒီမှာသရိုးသမီးရောင်လောက်မဟုတ်ဘူးနော်သရိုးသမီးလောက်ကိုပြင်ရမှာတိလိုက်တဘောပေါ့လားဟဲ့ကိုလေးငါဘာတက်ပြစ်မလို့ပြောပါအာရပြပြမမကြီးအဲ့လောက်မလို့သေးဘူးဒီပွဲမှာအဲ့လောက်မလို့သေးဘူးအဲ့မလို့သေးဘူးဆိုရင်လည်းအရေးပေါ်လာပြီဆိုရင်ကျွန်တော်လိုရင်လိုလို့ထုတ်သုံးပြမှာနော်ဟောင်းမယ်နေကငါ့ကိုလိုအပ်မှထုတ်သုံးမယ်ဆိုတော့ငါကလိုသုံးပြီပေါ့ဟုတ်လားတန်ဖိုးကြည့်ပါတယ်မမကြီးအဲ့ဒါကိုလိုသုံးလို့မခေါ်ဘူးလက်နဲ့ပုံလို့ခေါ်တယ်ပထမတစ်လုံးနဲ့ထုလို့ကိစ္စမပြတ်ရင်နောက်ကနေနောက်တစ်လုံးနဲ့ထပ်ထုမှာဟင်းဒီနေ့ဟင်ဒီနေ့ဒီနေ့တက်နေကုန်ပြီကိုယ့်ရုပ်ကားရနဲ့ခနာမငင်ဖြစ်နေရနော်ပြောတဲ့စကားတွေကတစ်လုံးနဲ့တစ်လုံးဆက်ဆက်လို့ကိုမရအောင်အဲ့ဒါရရရပဲသမီးအဲ့ဒါရရရဒီနေ့လေးလေးပြောသနဲ့လုတ်ကမြအကုန်လုံးကရရရခြေနေတာဗျာကဲနှစ်ယောက်စလုံးကိုအရေးကြီးတာတခုပြောထားမယ်နော်ဒီနေ့ကျွန်တော်ပြောသမျှလုတ်သမျှတွေအကုန်လုံးဘာတစ်ခုမှမဆန့်ကျင်ပါနဲ့နောက်ကနေ follow လိုက်ပေးပါအဲ့ဒါပဲဗျာနေ့ရရဘာရရရဟုတ်လို့လဲဟဲ့ဟာအဲ့ဒါဘာရရရလဲဆိုတော့ဘိုးတော်ကိုကိုလေးဆိုတဲ့နာမည်တီတက်တီအောင်မြင်ကြော်ကြားဖို့ဗျာနောက်လာမေးကြမယ်လူရလက်တီလဲမလဲခြေောက်တီလဲမလဲတဲ့အပြင်ကိုမှမို့မောက်ပြေရှံအောင်ပွဲခံဖို့ဗျာအောင်ကျော်ကြီးဟာမင်းမြေမြေလောက်ခတ်ကွာဟိုမှာငါတို့မျောနေတော့မယ်ငါတို့လေးထားပြီးဖိတ်ထားတဲ့ကိစ္စကွာအေးကျွန်တော်လေးထားပြီးဖိတ်ရပါဗျာအခုတစ်စဲနေတယ်ခလုတ်ပါကွာနင်းနေတာပါလာပြီလာပြီဟဲ့ဟဲ့ဘာဘာလို့ပေါ်လဲဖေးလာကြီးอ่ะလက်ဆောင်လေဟမ်မပိုင်အတွက်အိမ်တက်လက်ဆောင်ဟာအဖေရေးရစားနေတာကတော့ဘယ်လက်ဆောင်ပေးရလဲကြားလည်းမကြားဘူးမြင်လည်းမမြင်ဘူးခင်ဗျာဟာမင်းလည်းကွာငါသူများတုံ့ပြန်တဲ့ကိစ္စမျိုးလိုက်လို့ရမှာလားဖေးမင်းမိမကြီးကိုစဉ်းစားရင်တော့မင်းသူများဟမ်
me brand brand new me sin na ma la atit ti o sha na ma twin na ma adait be shi ye atit ti o twin na ma ha ba che gro wa le so tha ya me niya ku a tain lo ye a thut mya tha ya me niya ma tha ya me kaisa ha a tha do ku ne adait be shi le hin ho de na eh shi နော်အားလုံးကကိုအဓိပ္ပာယ်နဲ့ကိုတော့အကောင်းစားတွေကြီးပဲဒါပဲဟုတ်ကျွန်တော်အဓိပ္ပာယ်ကတော့ဒီကရဝိုင်းကိုမြင်အားလုံးကဘေးရတောင်းမိမလိုက်တောင်းလို့ရတော့ကြီးထင်ကြမှာပဲဟာကောင်းတယ်ပဲโอเคပဲကဲချိန်တယ်အေးအဖေနောက်ကကြွဟာเสียกูโกเลยสรแล้วจนบาเว้ยเกวรุฤกုံฤยารุฤเนี่ยเราจนไซม์โบดมาปาได้ไล่มั้ยหัดตาจี้จ๋าบาเลยเนี่ยเสียไอ้จ๋าไม่ติดแกดูดูว่าไม่ใช่บาสิยัดปัดเดียวเสียไอ้ยอกละมาเราเรายัดปัดจี้ตะคู่ลงแล้วกုံติดอ่ะล่ะกုံติดอ่ะมั้ยกုံติดอ่ะมั้ยตีได้มั้ยกะกုံตัดเสียอาจารย์นี่จนทับไปลงท้าได้เลยส่องจี้จ๋าบาเว้ยอ่ะแกจ๋าๆจ๋าๆโอเคเสร็จแล้วก็ในกองนี้ยุบๆไปเอ้ยตารุมงคลาวะครับเดี๋ยวไปตารุนี่ဒီနေ့ဆရာကြီးကပညာခန်းနေပြပါတော့အားလုံးပါစပ်အဟောင်းသားနဲ့အံ့ဩသွားစီရမယ်အေးအားမလို့အားမရဖြစ်နေတဲ့ကိစ္စကြီးအားလုံးစိတ်တိုင်းကျသွားစီရမယ်အာမခန်းအားလုံးပြရမယ်ဆရာအေးအေးတာလူတာလူမင်းအာမခန်းဘာချက်ပုံဒီရည်ရည်ပို့လို့လိုက်ပို့လို့လိုက်ပတိရှော့တွေပြပါတော့ဆရာကြီးလည်းပုံပြီးအောင်ရင်ကြော်ကြတရက်ခွလုံးနဲ့ပုံပြီးဂုံတက်တာဗောเอ้ปะတော့มาซ่าတော့มาหิปะတော့มาซ่าတော့มาเนาะเนสิเมมเนี่ยอมิมะเมี่ยวเนี่ยอีมะป่องเนี่ยหอบพี่ล่ะหิเนาะเมมเลยซ่าจ้ะเนาะเออซ่าเอ้เฮ้ยเบ็ดกูเลยหึเนี่ยลงเลยตลอดชัดเสียก้องเลยพี่เนาะอืมเสร็จเรียบร้อยมาโอโลโคโลกูเนี่ยอะไรชอบกูก้องเนี่ยอะกูก้องเอาจนเนี่ยแยกแจกูอยู่ไว้เจ็บกูเว้นพันละล่ะฮ้อผมมาด่าบ่ายตาผ่านเนี่ยมาซะบลูผิดล่ะเนี่ยเดี๋ยวโตข์มาจ่อมาจ่อมีอ๋อไอ้ยาบลูผิดล่ะโตข์อาบิก็ก้องเนี่ยเลยช่วยจัดล่ะสระอ้ายเนี่ยโอ้เนี่ยตะมี้หมองดิตรุตะมี้เนี่ยดีเลยอ่ะเยเดียรุပြောอ่ะเอ้าตูပြောได้ไดงกว่าท่าอยู่ป่ะครับตายอ่ะบายอีแหละโอ้มัมมายีด้วยอมัตยะเลสองโอ้อมัตยะเลสองไปอ่ะจม้างวนนี่แหละห่มมาห่มไปนะยังฉิเสียก้องเลยอื้อถูกป่าวยาโหไอ้หมอซะตะแต่ไอ้แต่มวนนี่สรไอ้หนองอู้ซี้ผิดแต่มะม่าอีเว้ยไปอ่ะมาเว้ยอยู่ได้ป่ะเปียโหดายุตะไกนเนี่ยไอ้โหลุ่นเนี่ยมาโหปาวุ่นเนี่ยไม่มันละดองเนี่ยทีนี้เว้ยโอเคอ่ะตะไกนละดองอ่ะล่ะหุ๊ดดิลิฮะยิ้นโหโก้ตั่วจี้ๆสิมาลาพี่แล้วดองน่ะแหละยิ้นโหหุ๊ดดิลิฮะล่ะหุ๊ดดิถ้าจะจะมาอยู่ละเหรอลักขันไล่แต่ตะโบโอ้มาไปเจ้าป่ะมาหงจ๋อเสียอีเล่นเนเน่เล่เตเต่ผิดฉินลาพี่เนาะไอ้แมลาสีเกลาก็มะคว้าชะดัดတော့ခေါင်းလာကိုရိုက်ခွဲလိုက်ချင်တော့တယ်ကွာဒီမှာဟိုငါရေရလေးလည်းစောင့်ရပါဘူးကွာအဲ့ဒါမှငါနာမည်ကြီးမာလीနော်ဟုတ်ကဲ့ဆိုင်ဟုတ်ကဲ့ဟုတ်ကဲ့ညို့တဲ့မအောင်ကြောညာရေရကိုစောင့်ပါအောင်ငါတောင်းမှမှာတယ်နာမည်ကြီးချင်လို့ပါဟုတ်ကဲ့ဆိုင်ဟုတ်ကဲ့နော်အဲ့ဆိုဆရာကြီးရှင်းရနေမိမြန်လေးကြော်လိုက်ဆရာကြီးရဲ့တို့ပါတော်တယ်တော်တော်လေးကြွကြွသူကဆရာမအောင်ဆက်ပြီးတော့သူကရှင်းလိုက်ရတယ်လေတို့ဘာမောင်ရာတို့ထားတာတမီးရမှာထားကျွန်တော်တော်တော်လေးလေးလို့မောင်ရာအဲ့လူလောက်တာဘာဘာလုပ်နေကြတော့အခမ်းအနားအစတော့မနေရဘူးကြတော့လေဟုတ်ကဲ့လာထိုင်ထိုင်လိုက်ကဲမှန်မှန်ကဲကဲမှန်ကဲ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 ดารินเนี่ยอยู่ซะเลยมาแล้วมาทําเนี่ยเราบัดเนี่ยเนี่ยฮะล่ะเข้าไปเนาะฮัลโหลอ๋อยาเลยยาเลย
အဲကျွန်တော်တို့ပရိသတ်အပေါင်းလဲစုံကြီးရပြီဆိုတော့ကျွန်တော်တို့ရဲ့အခမ်းအနားအစီအစဉ်ကြီးကိုစတင်လိုက်ရအောင်နော်ဒီအခမ်းအနားအစီအစဉ်မှာကျွန်တော်ဦးကိုကိုလေးကနေပြီးတော့မှအဲအစီအစဉ်ကြီးညာသူအခမ်းအနားမှုတဘာပတိအဖြစ်တကူတော် one man show စီစဉ်ဆောင်ရွက်တော့မှာဖြစ်ပါတယ်ကျွန်တော်တို့ဒီအစီအစဉ်တည်းရဒီအဲတဘာပတိရဲ့ပနာမကျေးဇူးတင်စကားမိန်ကွန်းပြောကြမှာဖြစ်ပါတယ်အဲသဘာဝတည်းရဲ့ပဏာမကျေးဇူးတင်စကားမိန်ကွန်းကိုပြောရမယ်ဆိုရင်ကျွန်တော်ရဲ့ဒီအိမ်တက်မင်္ဂလာကြီးကိုကြွရောက်အားပေးကြတယ်မင်းပြိတ္တာအပေါင်းကိုကျေးဇူးတင်တယ်ဆိုတဲ့အကြောင်းပဏာမပြောကြလို့ပါတယ်ခင်ဗျအဲအခုလို့တနင်္လာလေးထဲမှာစုပေါင်းစုံကြီးစွာရောက်ရှိလာရတဲ့အကြောင်းကလည်းဟိုးဘဝဘဝဘဝပေါင်းများစွာကတော်ဆက်ဖူးကြတဲ့ရွှေတော်မျိုးတော်တွေပဲမဟုတ်ကြဘူးလားဟမ်အဲ့ဒီအချိန်မှာမှကျွန်တော်ဘိုးတော်ကိုကိုလေးကလည်းတရဝါရီကိုကဲတင်တဲ့အချိန်ခါသမယနဲ့ကွက်တိကြရောက်နေလေတော့ဟောဒီကရက်ကွက်သူရက်ကွက်သားတွေကိုပထမဦးစားပေးအဆင့်နဲ့ဘီအိုင်ဘီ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 ပထမဦးစားပေးစနစ်နဲ့ VIP စစ်ကဲတင်မှာဖြစ်တာမို့ကဲပြောနေကြတယ်မပြောရင်မကြဘူးအပြောမဟုတ်အလုံးနဲ့တက်တည်ပြအောင်ဆရာကိုကိုလေးထူးရှယ်ရရအစွမ်းကိုအမှန်ကန်ပြပြီဟေးဆရာကောင်းရင်မင်းလောင်းတော့ဖြစ်တယ်ဗျာကဲဆရာကိုကိုလေးအစွမ်းနဲ့ရရရကောင်းပြီးသူတို့သားလောင်းဖြစ်သွားတဲ့အကွက်ကလေးလာပြီဗျာလာပြီဗျာလာပါပြီဗျာဟဲ့လာပါပြီဆိုတာနင့်ကိုအဲ့ဒီကနေသွားခိုင်းနေနင့်ကိုသွားခိုင်းနေလားဟုတ်ကဲ့ဟုတ်ကဲ့ဘယ်သွားမှာလဲဗျာပထမဦးစွာနံပါတ်1အစီအစဉ်ကနေရာချထားရေးအစီအစဉ်ဗျာကဲလုတ်ချလိုက်ဟဲ့ဘာလုပ်နေလဲဘာလိုက်လုပ်နေကြလဲဘာလို့လဲထိုင်းနေရလေဘာလို့မှာမဟုတ်ဘူးလေနေရာချလာရေးအစီအစဉ်နဲ့ခုနေရာကိုထိုင်းနေရလေဒီမှာမဟုတ်ဘူးလေလူမှန်နေရာမှန်လူမှန်နေရာမှန်လူမှန်လူမှန်နေရာမှန်နဲ့ကဲလဲလေလဲလေရရရရရလေရရရရရလေငါ့ကိုဘာမှပြန်ပြောနေတော့ငါ့ကိုဘာမှပြန်ပြောလို့ပြောထားတယ် follow follow ကဲခုလိုသူတို့သားလောင်းမောင်အောင်ကျော်ရဲ့အုတ်ထင်းကိုဖတ်ပြီးဦးကျော်အောင်ကိုယ်တိုင်ကမိသားပါလာပြီးဒါရောက်တောင်းရတဲ့ကိစ္စမှာဘုဘကနတ်သမီးလေးတစ်ပါးလာသူတို့သမီးပြောလေးညွန်နေတဲ့ကလည်းရင်းစရာအေးမရှိပါတော့ကြောင့်ဘုဘကအုတ်ထင်းကိုသူ့ကြီးတော်ပြီးပြန်ဝမ်းသာအားရသဘောတူပါတော့ကြောင့်အာဝဟဝိဝဟအဖြစ်ပြီးမြောက်ကမင်္ဂလာဦးနန်းများပြီးသားနေကြရမင်္ဂလာအိမ်တော်တို့ကြွာနှမ်းစီရာဟုတ်ကဲ့ဟုတ်ကဲ့တော့မလားဟေးတော့ပြီနော်ဖေးအေးတော့မလားတော့ပြီတော့ပြီပါအောင်ပြီရရရရရရလေးအမလေးရရရကောင်းရင်သူတို့သားလုံးဖြစ်တယ်ဆိုတာအဲ့ဒါပဲတွေ့ကြပြီမလားဟေးငါရရရကောင်းလို့သူတို့သားလုံးတော့ဖြစ်သွားတယ်ဟာရရရကောင်းရင်သူတို့သားလုံးဖြစ်တယ်ဟဲ့လားကျုပ်တယ်ဗျာကျွန်တော်ရရလေးရရလေးကိုကိုလည်းနေမဟုတ်တော့ရှောက်မလို့နဲ့နော်မရတော့ဟေ့မတားနဲ့တော့ဟေ့မတားနဲ့တော့တရဝါတွေကိုကဲတင်နေတဲ့ကိုကိုလေးနော်အိမ်နီးချင်းဆိုရင် VIP အဆင့်ကိုကဲရမှာဟေ့လှထားငါရရလုပ်လိုက်ကြမှာငါနေမှရေခောက်ခောက်ကြည့်ပါဟဲ့အေးအမအရင်ခောက်ခောက်ဆိုတာလက်နဲ့ပုံမဲ့ဟေ့လိုအဲ့ရင်ထုတ်သုံးမဲ့တော့ငါပြောထားရမလားအခုလိုကလို့ထုတ်ပြလိုက်တာထုတ်ပြလိုက်တာပြလိုက်ဆမ်းပါမြန်မြန်ပြလိုက်ဆမ်းပါမီးအထိုင်ကင်းလေးပါပေါအောင်ပြစ်လိုက်ဆင်ပါကျွန်တော်ဘယ်နေရာမှမသိလို့သိတယ်ငါသိတယ်ငါသိတယ်ကိုကိုလေးရရရပဲကွာရေမီးစုံပါစီရမဟဲ့ငါနာမည်ကြီးဖို့ရေးကြည့်တယ်အားလုံးနဲ့လဲရတယ်ဟဲ့စိုက်တယ်လာရလာရအားလုံးနဲ့လဲပဲအဲ့ဒါပဲဗျာစိုက်တယ်ကွာဗျာကွာလေကွာလေကွာလေဝင်လာဝင်လာကြောင်းလို့နဲ့ follow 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 အဲ့ဒါပဲဗျာအဲ့ဒါပဲအဲ့ဒါကိုကိုလေးရရရဆိုနှစ်ခါပြန်တော့မှသူတို့သားဖြစ်လို့ရတယ်ကဲကျဲတော့ပြီးဒီစားသာမရှိဘူး။မနက်ကတော့ရွှေရှိတာပဲ။အမကြီးပုံခဲနေတာပဲ။အခုလည်းကြည့်လေ။ဟင်တရားမရှိဘူး။
Dia mau mesti lom. Dia mau mesti ngaji lom. Ngapa lu lom? Ngapa bayi lom? Lu jauh. Hey, tengah aku mau he. Tengah aku tidak mau. Hey, ini seno. Amal eh, ini seno. Ayah bayi. Ya bayi. Ya bayi. Ya bayi.